ယနေ့သာသနာတော်နှစ်1963ခုနှစ်မြန်မာရိုးရဩဟာကောစာတက်ကြတဲ့1382ခုနှစ်ဗရန်ကျောလာပြေကျော်တရယနေ့ခရဲနှစ်2019ခုနှစ်အောက်တိုဘာလ13ရက်နေ့မန္လိတန်ဒေသကြီးမဟုတ်မြောင်းအောက်တိုဘာလ14ရက်နေ့ မလိတန်တေသာကြီးမဟုတ်မျိုးကုံမြင့်သားရရဲ့ဓမ္မရံတိမဟုတ်၍သားကြောင့်တတ်ကြည့်အတွင်၌အနန္တတက္ကံကျေးဇူးရှင်အရဟံတတဆုန်ပြတော်မူသောမဟုတ်ဆရာတော်ဘုရားကြီးဤ58ကြိမ်မြောက်ညံတော်ပူဇော်ပွဲအထိန်အမံ ေချံတတ်တာအတွင်းသရဲသုံးဆံပြမို့လေတော်မူကြလည်းရဲ့ပရိယပတိပသဒနာတာဝံနပြတို့ကိုချူစားမြေပွမ်းမြအထွတ်တော်မူကြသည်ဝါစုတန်္ဃာရောအရှင်မြတ်တို့ဤပုရိမဝါမထားမြောက်တော်မူခြင်းကထိန်လေယာသင်္ကန်းတွေများကိုဇက်ကလုတန်းခြင်းစုပေါင်းမဟာဘုံကရံလူတော်ဝန်အထင်မှဝါရွင်းကာလတရားစကအောင်းပွဲအထင်မှနေအပြင် စီရင်ကျမ္မာပြုလွတ်အပ်တော်တရား32ခြင်းမြတ်ဝါတွင်ကာလဓမ္မရံတိမောကောဝိပဿနာ7ရဲ့အဋ္ဌိဋ္ဌအလုတ်တဲ့အလုတ်ပင်အထုတရားစကံပွင့်ဤ6ရဲ့မြောက်တော်နေဤ9ရဲ့မြောက်တော်နေဖို့ညတ်၄ဘိုင်း၄နိုင်မှ9နိုင်အချင်းတိဟောကြအပ်တော် နေတ္တနာဝကตัญญုတ်ပါဠိတော်ပဋိသသသမုတ်ပါဒခันနဲ့သသတัญญုတ်ပါဠိတော်ခန္ဓာဝကตัญญုတ်ပါဠိတော်နဲ့ဓမ္မဒင်္ဂณีပါဠိတော်ဝိသုတိမေအထကရာနဲ့မဟာတိကာမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောခြင်းစဉ်လေးဖြာ ခေါ်သိပါအမှန်နဲ့အလုတ်တဲ့တရားတော်ဒီတရားတော်ကြီးကိုမဟာချာသေမိမနာချာချာသေမိတရားပန်းရှင်ပြတော်မူသောသုံးလကထွဋ်သာသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤခေါင်းတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးကျင့်ဖြင့်ညညာဖျားဖျား

နမတံဗုဒ္ဓတာနမတတဘဂဝတ္တအရဟတောတမ္မာတံဗုဒ္ဓတာဟောတေယနာသူပါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ချရာခြေစွတော်အရှင်အရဟံတတ္ထဖြစ်တော်မူသော မဟုတ်ကောဆရာတော်ဘရားကြီးဉာဏ်တော်ကိုဥဋ္ဌိမထာပြီဟောကြณาကြမှာဖြစ်လေတော့ကြောင်းဆရာတော်ဘရားကြီးយេតាသိကုံးတော်မူခဲ့သောមូលនិភាលង្ការសောင်းបុគ្គញញាភ ्ञ ាយុបពុសောပြီ တရားပွဲစလိုက်ကြရအေ <laughs> ာင်မူလນະပြသာນະခုလေကူအလောငါးဆนะပတရားကိုယ်များနဲ့၃မှာအစနေမူလဝ၃နေ့ကာလ၃ပြ ချင်းရ၂0အရှင်သူတော်ကိုအလွတ်ကျမ်းမှတ်30အသိတန်တရာမလောကြောင့်ဒီသာဓုအလုံးပဲလောက်ခြိလေးနဲ့ချန်ထားမြတ်တော်ဣရိယာပုတ်ဖြင့် စိတ်ချမ်းသာလို့ထိုင်ပြီးဟောကြားတတ်သောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွာပဲဆက်လက်နှယူမှတ်သားနိုင်ကြပါဘီတို့အလုံးယောဂီအပေါင်းတို့တော်ကောင်းတို့ခန္ဓာဉာဏ်ရောဝိပဿနာအလောက်နိုင်မှယောက်ကြောင်းခြင်းစဉ်ကိုခြင်းတုံးတဲ့နေရာမှာ ကျင့်စဉ်၄မျိုးရှိတယ်လို့မှတ်ရမယ်เนาะအားဖြင့်ကျင့်စဉ်၄မျိုးမှာနံပါတ်တစ်ကဒုက္ခပဋိပဒါဒန္တပညာတဲ့ဒုက္ခပဋိပဒါကျင့်တုန်းကလည်းစဉ်းစင်းရဲရဲကျင့်ရတယ်ကျင့်တုန်းကလည်းဘယ်လိုကျင့်ရလဲစဉ်းစင်းရဲရဲကျင့်ရပါတယ်ဒန္တပညာတဲ့တရားတို့တရားမြတ်ရဖို့ကြရလဲနှီးတယ် တရာ <lad> းတိ slowly, <NEN> ု့တရားမြတ်ရဖို့ကြာတော့လဲမရှိပါဘူးပြီကျင့်တော့ကလဲဘယ်လိုကျင့်ရလဲမရှိပါဘူးပြီတရားတို့တရားမြတ်ရဖို့ကြာတော့မရှိပါဘူးอืมဒီလိုကျင့်ရတဲ့ကျင့်စဉ်မျိုးလဲရှိသေးတယ်တနည်းပြောရင်ဒီလိုကျင့်နေရတဲ့ပုံက္ကုမျိုးလဲရှိသေးတယ်လို့ဒီလိုမှတ်ရမယ်เนาะအဲ့တော့ကျင့်စဉ်၄မျိုးကွဲပြားသွားတာပုံက္ကုနဲ့ဇယိုက်လို့ပြောရင်လွဲပါမလား အရာပုဂ္ဂိုလ်နဲ့ဇေယ္သူခြင်းခဲ့တဲ့အဲလမ်းစဉ်ခြင်းစဉ်အရာအချိုးကျရလဲပဲခြင်းတော့ကဆင်းဆင်းရဲရဲခြင်းရတယ်တရားရုတရားမြတ်ရဖို့နေတယ်အဲ့တော့ဘာကြောင့်ဆင်းဆင်းရဲရဲခြင်းရတယ်ဘာကြောင့်တရားရုတရားမြတ်ရဖို့နေတယ်ဆိုတာကိုတော့ခဏနေရှင်းပြမယ်နော်အခုတော့နံပါတ်၄အရင်မှတ်လိုက်အောင်ပေါ့နံပါတ်2ကတော့တုခပတိပတာခိဗ္ဗဘိညာတဲ့ จินตงก็ซินๆเยเยจีนได้จินตงก็บรู้จีนได้เตยารุเตยามเนี่ยยาผู้จ้าတော့လဲမြန်တယ်ဟောเตยารุเตยามเนี่ยยาผู้จ้าတော့မြန်ပါတယ်ဘုရားจินตงก็ဘလို့จีนอ่ะလဲဆင်းရဲဆင်းရဲဘုရားဟောเตยารุเตยามเนี่ยยาผู้จ้าတော့မြန်ပါတယ်ဘုရားဟောဘယ်နှမျိုးရှိทွား၏လဲဟောနှမျိုးရှိทွား၏နံပါတ်3ကတော့ဒုက္ခပฏิปတာ ဒန္ဒပညာတဲ့ချင်းနှောင်းကစင်စင်ချင်းနှောင်းကချမ်းချမ်းသာသာချင်းရတယ်ချင်းနှောင်းကဘလို့ချင်းရ။ဆင်စင်သာချင်းရပါ့။တရားတို့တရားမြတ်ရဖို့ကြတော့နှီးတယ်တရားတို့တရားမြတ်ရဖို့ကြတော့နှီးပါ့။နမလေးနမလေးကဒုက္ခပဋိပဒခိဗ္ဗပညာတဲ့ချင်းနှောင်းကလည်းချမ်းချမ်းသာသာချင်းရတယ် จิตน้องก็เลยรู้จริงอ่ะจิตจริงนะครับไขว้บัญญะเนี่ยเตยารุเตยามญ์ยาบุจรแล้วเนี่ยเหมือนเด้เตยารุเตยามญ์ยาบุจรแล้วอ๋อจิตน้องก็เลยรู้จริงอ่ะแหละจิตจริงนะครับเตยารุเตยามญ์ยาบุจรแล้วอ๋อถ้าอย่างจินสินบรรณမျိုးบาเลย အာတော်တို့တို့တော်ကောင်းတွေမှတ်ရမှာကအော်ဒီလိုခြင်းစဉ်၄မျိုး꿰ပြတာပုဂ္ဂိုလ်နဲ့ဇယိုက်အားလျော်စွာလို့ဒီလိုမှတ်ရမယ်နော်။ဒီနေ့ကအမှတ်တစ်တည်းတည်းမှာဘုံကြီးတတိပဒံတရား၄ပါးဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူတာခဲ့တဲ့တတိပဒံတရား၄ပါးမှာကာယ ानु ပသနာတတိပဒံဝရဏ ानु ပသနာတတိပဒံစိတ်တ ानु ပသနာတတိပဒံဓမ္မာနုပသနာတတိပဒံတတိပဒံတရားဘယ်နှပါး အဲ့ဒါတ립ပဒံတရား၄ပါးမှလည်းပဲတဲ့။ကာယ ानु ပတနာတ립ပဒံဆိုတာကရုပ်ရဲ့ဖြစ်ပျက်ကိုရှုတာ။ဘာကိုရှုတာလဲ။ရုပ်ရဲ့ဖြစ်ပျက်ကိုရှုတာ။အဲ့ဒါချုပ်ပြောရရင်တော့ယောက္ခရွင်ကာယဝေဒနာစိတ်ဓာတ်ဓမ္မလို့တ립ပဒံတရား၄ပါးဟောရခြင်းမှာလဲပုဂ္ဂိုလ်နဲ့ဇယိုက်အာလျောစွာ။ဘာလဲလဲ။ပုဂ္ဂိုလ်နဲ့ဇယိုက်အာလျောစွာ။တုံးနဲ့တုံးတရားနဲ့တရားဇယိုက်ချင်းတူမလား။ ကဉ္ဉေဉဏ်ချင်းကိုတူမလားဇဝလွန်းလာဝရိယချင်းကိုတူမလားဟောဒါဖြင့်ပုဂ္ဂົນရဲ့ဇေယျအားလျော်စွာတူနဲ့တူဇေယျချင်းလက္ခဏာချင်းမတူကြတဲ့အတော့ကြောင့်တတိပဒံတရား၄ပါးကွဲပြားသွားရတယ်လို့မှတ်ပါတတိပဒံတရား၄ပါးကွဲပြားရခြင်းရဲ့အကြောင်းတရားသည်ဇေယျချင်းမတူလို့ပါတဲ့ဇေယျချင်းမတူရင်ကမဋ္ဌာန်းအခြေခံချင်းလည်း မတူဘူးလို့ဒီနေရာမှာအမှတ်ရမယ်နော်အဲ့ဒါတချို့ကကာယနုပတ္တနာနဲ့ယုတ်ကိုဥဆောင်မိဟောမှဖြစ်ပြက်ကိုမြင်တာတချို့ကဝေဒနာကိုဥဆောင်ဟောမှဖြစ်ပြက်ကိုမြင်တဲ့တချို့ကစိတ်ကိုဥဆောင်မိပြောမှဖြစ်ပြက်ကိုမြင်တဲ့အာတချို့ကျတော့ဓမ္မကိုဥဆောင်မိပြောမှဖြစ်ပြက်ကိုမြင်တာဇယချင်းမတူလို့ကမထန်းချင်းလည်းမတူကြွေးပြရတယ်လို့ဒီနေရာမှာသဘောပေါက်ပါနော် ဘာမေ့အဲ့ဒါဒီမှာအခုဟောလဲစပြတဲ့နံပါတ်၁ကစင်းစင်းရဲရဲလဲချင်းရတယ်တရားတို့တရားမြတ်ရပေါ့ကြရလဲနေတယ်အဲ့တော့စင်းစင်းရဲရဲချင်းရတာကအချက်နှစ်ချက်ရှိတယ်အဲ့ဒီအချက်နှစ်ချက်မှာနံပါတ်၁ကဝေကျွေးကြောင်နံပါတ်၁ကဘာလဲလဲသိရအောင်နံပါတ်၂ကကိလေသာထူလောတဲ့နံပါတ်၂ကဘာလဲလဲကိလေသာထူလောပါဒါကြောင့်ချင်းတော့ကလည်းဘယ်လိုချင်းရလဲ ဟာတရားတို့တရားမြတ်ရာဖို့ကြရတော့လဲအဲ့ဒါဆင်းစင်းရင်းရင်းချင်းရတာကနမတေဝွကျွေးကြနမတကဘာလဲဒါဝိပတ္တဆ2ပါးမှာဘုရားရှင်ကိုရောင်မြတ်ကြီးကိုရောတိုင်းပြန်ပြီးတော့ဟောကြတော်မူခဲ့အဲ့တော့ဘုရားပြအောင်လို့ချင်းရတာဒုကရစရိယဗနနစ်တောင်ချင်းချောင်းနဲ့တောင်ဒုဆင်းစင်းရင်းရင်းကရဆိုတာချင်းသွင်းရတာရည်ရွယ်ချက်တွေကြီးမှန်းချက်တွေဥတီချက်တွေကတော့သိကောင်းတာ သဗ္ဗညုတဉာဏ်တော်ကြီးရခြင်းလို့ဖျားပြခြင်းလို့တရားဝိညာဉ်တွေကိုကဲတင်ခြင် न, းလို့ဆိုတာရည်ရွယ်ချက်ကြီးအလုံးမတန်မကောင်းလားကောင်းလားအဲ့တော့ရည်ရွယ်ချက်အလုံးမတန်ကောင်းပြီးတော့မှလှူဆောင်ချက်ကလွဲတယ်ပေါ့အဲ့တော့လှူဆောင်ချက်လွဲတာကလည်းတခြားကြောင့်မဟုတ်ဘူးကွာတဲ့ဝေ့ကြည့်ကြအောင်တဲ့ဘာကြောင့်လဲလဲ အာရဒီလွယ်တဲ့လမ်းကိုနောင်လာနောက်သားတွေလိုက်မိပါဆိုလို့တွင်မိဘိတ်ကဝေအန္တာပပ္ပစီတေနာနာသေဝေတ္တမဆိုပြီးတော့ဘုရားရှင်ကိုရုံမြတ်ကြီးကအစွန်း၅ပါးကိုရှောင်ရမယ်အာရဒီနေရာမှာဘုရားရှင်ကိုရုံမြတ်အလောင်းတော်ဒေါကရဆရိယ၆တောင်းချစ်လိုက်ရတာမဆမတောင်းမပေါန့်မယွံနဲ့သဗ္ဗညုတဉာဏ်တော်ကြီးရခြင်းလို့ခြင်းလိုက်ရတာနောက်ဆုံး အင်းနဲ့ကောင်းခန်းပြတ်တောင်းပြီးတော့မှမေမြောလဲတန်သွားတယ်။သာမဉ္ဇဋာညံတော်ကြီးရလာရလား။မရပါဘူးဗျာ။တော်ရုံတန်ရုံပုဂ္ဂိုလ်ဘလုံးမစိတ်ကူးနဲ့တောင်းမှစိတ်ကူးရင်လို့ပြီးတော့မှခြင်းလို့တော့မှမဖြစ်နိုင်တဲ့ဒုက္ခရာစရိယာ၆နှစ်ကြည်လိုက်စမ်း။မစားမတောက်မပေါက်မယုံမထဒံ၆နှစ်လောက်ခြင်းပြက်တာ။အဲ့တော့ရေးအသက်9နှစ်ရဲ့ ရည်အပ e e oh e e e ်တ e e e ah ်ခုနှစ်ရက်စားရှိတယ်အာရည်အပ်တ်၃ရက်ဌမင်းအပ်တ်ခုနှစ်ရက်အဲ့တော့6ရက်လုံးလုံးမစားမသောက်ဘဲနဲ့ဆိုတော့ဟာယုတ္တိတန်လိုက်တာဘယ်နဲ့6ရက်တင်ညာသေးပါတော့လားမတ်တရာယောကလူကြီးဝိជေးဆိုတာသေဖို့မဟုတ်ဘူးခံရဖို့ဝိជေးဆိုတာသေဖို့လားခံရဖို့လားခံရဖို့ပါဗျာအဲ့တော့ဘယ်လိုအကြောင်းတရားတွေကြောင်းမလို့အလောင်းတော်ကြီးမှာ ဒီဒုက္ခရာသရိယ6နှစ်ကျင်းရပါတည်းတို့ဘုရားအလောင်းတော်နှုစင်ကာလာကတဆူတော်မြတ်စွာဘုရားရှင်ကိုတော်မြတ်လောကလယ်ဖွင့်တော်မူဖွင့်တော်မူပြည့်တဲ့အကာကြရဆရတ္တပိကဝေသာရိကံတေတိတ္တပိကဝေဓမ္မံဘ ਹੁ စနာဟိတายပုစနာဒုက္ခ aya ဘုရားရှင်ကိုတော်မြတ်ကြီးအတွမ်းဇေလအတိုင်းကျောင်းတမအောင်းမနေဘဲနဲ့ဒေတာသာရိလက်လက်ပြီးတော့တရားယေအမြိုက်စိတိုက်ကြွေးတော်မူ အလာတကြွရမှုတဲ့အကသကြွနေတဲ့ဘုရားတို့ဘုရားအလောင်းတော်လေးရှိတဲ့တို့မြအလောင်းတော်ရှိတဲ့ဒေတာကဘုရားရှိခိုးတော်မြတ်ကြီးရောက်လာတရားဤမြစေတကြွတရားဟောကြတို့ဘုရားအလောင်းတော်ကလည်းလူငယ်တငယ်ချင်းများတစုနဲ့ပေါ်တရားတော်ပြီးတော့နားတယ်ဘုရားတော်နားတဲ့အကကြာဘုရားရှိခိုးတော်မြတ်ကြီးအလောင်းတော်နဲ့တငယ်ချင်းတွေစုအမှတရားတွေနားလို့ မြတ်စွာဘုရားလည်းတရားဟောလို့ပေါ့အဲတော့မှဘုရားအလောင်းတော်ရဲ့တန်ခိုးချင်းကဘုရားအလောင်းတော်လက်ကလေးတို့ပြီးတော့မှပြောတယ်တန်ခိုးချင်းအခုတော့ဘုရားတရားဟောပေးနေတဲ့မြတ်စွာဘုရားက၆ရက်တည်းကြင့်မိဘုရားဖြစ်တာမှောင်းဟိုတန်ခိုးချင်းကတော့ဘုရားပုံမှာတကယ်ကိုကြီးညွတ်လွန်းလို့လေးစားလွန်းလို့သ ara တရားဖြစ်လွန်းလို့တို့ဘုရားအလောင်းတန်ခိုးချင်းကိုသူပြောပြတယ် အဲ့တော့တို့ဘုရားအလောင်းတော်ကလည်းပုတုဇင်ကိုပဲဘုရားမှမဟုတ်သေးတာဆိုတော့အဲ့တော့ပုတုဇင်ဟာပုတုဇင်သဘာဝအတိုင်းပဲပြန်ပြီးတော့မှခွန်းတုတ်ပြန်လိုက်တာဟွန်းတူတော်6ရက်တည်းနဲ့ဘုရားပြအောင်ကျင်တယ်မင်းငါ့အလက်ချင်ကြည့်တာ6ရက်ကျင်ပြမယ်တူတော်6ရက်တည်းနဲ့ဘုရားပြအောင်ကျင်နိုင်သေးရင်နဲ့မင်းငါ့အလက်ချင်ကြည့်တာ6ရက်ကျင်ပြမယ်လို့ပြောမိလိုက်တဲ့ဝဆီပေတာ ชีတိုင်းชาถ้านักศาสดาเนี่ยเราถ้าตูสองาด่าแล้วไม่เข้าใจมึงเนาะเปลี่ยนมาด่าวิปัณนาปุคคตะไตไข่ด่าบาตะคุมันไม่เข้าปูอลุโซเนี่ยตูပြောไล่ด่าတော့မဟုတ်ဘူးဗျတို့ဘုရားအလုံးတော့ပြောไล่တဲ့ဆိုလုံးတွေကဟိုစုလိုချင်တာတော့မတုတင်နာကိုတုလိုက်တယ်အတူမပြုတ်တင်နာကိုအတူပြုတ်လိုက်တယ်မရှင်တင်နာကိုရှင်လိုက်တယ်မနိုင်တင်နာကို နိ ale, ုင်လိ se, alo, ုက်တာဟုတ်ပလားယဖះကူစေ me, ာ်ကာ go, းမော်ကာ ide, းလို go, ့လဲစိတ်တလုံ go, းမရှိဘူးစကလုံးนั me, ้นมาล่ะตลอดมาบ่ป๋างาใบแม้มตุต no? ินาကိုตูไล่တယ်มตุตินาကိုตูไล่တယ်มชินตินาကိုชินไล่တယ်มနိုင်ตินาကိ go, ုနိုင ma, ်ไล่တယ်ဒါတွေอ่ะอเหมาจีตริท้ายอ่ะแม้อัจฉะเล็กๆนี่ปอนเนาะเนียะระกาหาอตู่ๆบาเวอตู่ๆบาเวอตู่ๆบาเวสู้แล้วตันโบจิไม่ตูราโกตั้วไปတော့มาไม่နိုင်มิซินนะฮล่ะ ဒါကြောင့်မလို့ယောဂီတို့အလူကန်ပက္ကောတော်မှာအလူကန်တစ်ကြိတ်လေးရှိတယ်လေ။ဖုရားပိဿကဗုဒ္ဓတမ္မတမ္မောဒ္ဒမြတ်စွာဘုရားမှာစရွေ့"ဟိုးရွဆွာဆုံးတိရိษံလေးဒီအလုံးဟာအလူကန်ပက္ကောလေးကြီးပါပဲ။"ဟုတ်လား။ဒါပေမဲ့လည်းပဲတန်ဖိုးချင်းတော့မကြည့်ပါဘူး။တန်ဖိုးချင်းမကြည့်ပါဘူး။ဖုရားတမ္မတမ္မောဒ္ဒဘုရားကိုလှူရတာနဲ့ပိဿကဗုဒ္ဓဘုရားကိုလှူရတာဟာတန်ဖိုးချင်းမတူဘူးလို့ပိဿကဗုဒ္ဓ arne ယဟနာလှူရတယ်တန်ဖိုးချင်းမကြည့်ပါဘူး။ အကလ်သအလ်သသလာတင်သာသတ်ခစစာသပ်ကစာသလန်သက်တတောမာလခပကသကသလလတ်ပသမတ်သကစင်တာတ်သမာသလကလတလ်သခတ်သတ်ပတလတနာသ်။ အားလာလာတွေ့နေရတဲ့အကြတဲ့တခါတလေအော်ခြင်းညတဲ့သီလသမားကြီးပညာနဲ့ပြည့်စုံတော်မူတဲ့အရှင်ကောင်းအရှင်မြတ်လူကံပုဂ္ဂိုလ်နဲ့လမ်းဘေးကတရောင်းသားနဲ့လာလာရှင်ပြီးတော့မှနိုင်ပြီးတော့မှပြောနေကြတာတခါတလေတော်တော်လေးကိုသူ့တို့အတွက်ယဉ်လေးမိတယ်တရားတော်တွေကတနာနဲ့တနာမိတယ်ပေါ့တံပိုးချင်းမတူတာကိုနားမလဲဆရာတော်လည်းပဲအခက်သားပဲကွအခုလည်းကြည်အလောင်းတော်မှာအဲ့တော့မတူတဲ့နာကိုတူလိုက်တယ်မနိုင်တဲ့နာကိုနန်းလိုက်တယ်မရှင်တဲ့နာကိုရှင်လိုက်တဲ့အတွက် အဲ့ဒီရဲ့အကြောင်းတရားရဲ့ကြောင့်ဟောသူကိုယ်တိုင်ခန္ဓာဉာဏ်ရောက်ဝိပဿနာအလုပ်လုပ်မယ်ပစ္ဆိမဘဝိကဒါနောက်ဆုံးဖရာပြပြရမယ်ဘဝပေါ့နော်၄သိချင်းတဲ့ကဘာတသိန်းကာလပတ်လုံးပါရမီဖြည့်တယ်ပြီးတော့မှအခုတိတ်တတ်တ္တမင်းသားဘဝနောက်ဆုံးဖရာပြပြရမယ်ဘဝတဲ့တန်ဝေကဉာဏ်ကိုရင်မှာပိုက်ပြီးတော့မှတော်ထွက်လာပြီးတော့တကယ်ရွယ်ချက်ကောင်းကောင်းနဲ့ ໂຕເລມາຕະວ່າແຕ່ຂັນນາညာຍောက်ວິປະຕະນາເລົ່າໂຈ້ຊາມື້ກ້ວມແຍອັດຕົກລະດຸກກະຣສຣິຍະ ବନନେ ମସା ମତା ମ ປ່ອມ ମ ຍຸຍີ້ບ ્યા ເຫຍຍີແວຈັກກໍຕຽາລຸດຕຽາມຽນຍາບຸໂຕແລຍີແວຈેເບດັມແຕ່ກະຣາເປສັດໄລນິຍາດາກໍວຸຈຸ້ເບເປສັດຍາດາກາວຸຈຸ້ເບ ବନନେ ຕອງລົງດາຈາမລົ້ພະຍາປິດດໍຕາໄດ້ນາຊົງຊຶງຍັນອຸມາແລ လာတော့အင်းအားပြီးပြတ်တော့မေးမျောတော့နောက်တရိယလာတဲ့အခါကျတော့ဩပင်ပင်ပမ်းပမ်းစင်းစင်းရဲရဲจิตနိုင်တဲ့တရားဥတရားမြတ်ရမယ်ဆိုရင်ငါတရားဥတရားမြတ်ရတာကြာပြီလောကကြီးမှာလည်းငါ့လောက်ဇွဲလုံလဝိရိယကြီးမားစွာနဲ့ခန္ဓာညာရောဝိပဿနာလုပ်စသဖြင့်ဒီလိုပင်ပင်ပမ်းပမ်းစင်းစင်းရဲရဲจิตနိုင်တဲ့ပုံကောလာလဲจิตဘူးတဲ့ပုံကိုကျင်ခဲ့တဲ့ပုံကောလာလဲ ရှိတုံကလည်းတခါမှမတွေ့ဘူးမကြုံကြဘူး။ဒါဖြင့်ဒီလောက်ပြင်းပြန်ပန်းပန်းကျင့်လို့မှတရားတို့တရားမြတ်ငါလိုချင်တဲ့သဗ္ဗညုတဉာဏ်တော်ထိုးထွင်းနိုင်တဲ့သစ္စာဉာဏ်မှမရသေးရင်တော့ဒီကျင့်စဉ်ဟာဘယ်နည်းနဲ့မှတရားတို့တရားမြတ်ရနိုင်တဲ့ကျင့်စဉ်မဟုတ်ဘူးဆိုတာကိုသူများပြောလာကိုတိုင်းအလွတ်လွတ်ပြီးတော့မှသုံးဖြတ်တာလား။ အာကိုတိုင်းမြင်ပြီးမှကိုတိုင်းတွေ့ပြီးမှကိုတိုင်းဂျစ်ပြီးမှဆုံးပြတ်တာเนาะသူများကဒီဂျစ်စင်မကောက်မှမဘူးကွဒီဂျစ်စင်ကောက်မှရဲ့ကွသူများကောက်နိုင်ရမ်းကောက်တာမဟုတ်ဘူးသူများမကောက်နိုင်ရမ်းမကောက်တာမဟုတ်ဘူးကိုတိုင်းအလောက်လောက်ကြည့်တယ်အလောက်လောက်ကြည့်ပြီးတော့မှကောင်းဤမကောင်းဤကိုဝိပ္ပဏ္ဏသုံးတတ်တာဆုံးပြတ်တယ်သဘောပေါက်ပါလားဤအဲ့တော့ဘရားအလောက်တော်ကြီးမှဟောပြင်မပြန်မှဆင်းဆင်းရဲ့ရဲ့ခြင်းရတာဘာကြောင့်လဲမင်းရင် ဝကြွကြဒ <ts ucks entrar gettable> ါလေးစုံပြတ်ပါဘာကြောက်ပါလိုက်စိတ်မရှိပါဘူးခင်ဗျာဝကြွကြပင်မပမ်မဆင်းဆင်းရဲရဲမချင်းရမလားချင်းရလားချင်းရပါဘူးအင်းဒါကြောင့်ပင်မပမ်မဆင်းဆင်းရဲလေချင်းလေချင်းရတယ်တရားတို့တရားမြတ်ရဖို့ကြတော့လေကြာတာနှေးလိုက်တာများဘယ်နှက်တောင်နဲ့လဲဆောင်တဲ့တောင်ရုပ်ကလေးဝကြွရကြောက်စရာမကောင်းလားကောင်းလားကောင်းပါဘူးဟာနတ်တကပင်မပမ်မဆင်းဆင်းရဲရဲချင်းရတာက ကိလေသာထူလို့တဲ့ဘာထူလို့လဲလဲကိလေသာထူလို့ကဘုန်းကြီးတို့ဘုရားရှိခိုးတော်များကြီးလက်တက်ကမန္တိအာဒီဘုန်းကြီးတို့မိလ္လခမုဆိုးအာရာမိလ္လခမုဆိုးတတ်လိုက်ကြလိုက်တာရုပ်ကတော့တရိษံလေးတွေကအာကြောကနေနဲ့ထောင်းလိုက်မိလာတဲ့တတဝလေးတွေတန့်ပြကိုတိုင်းကြောလောကိုတိုင်းกินပြီးတော့มาစရောင်းနေအောင်ရောင်း မကုံတဲ့အခါကျတော့မသိမရှင်းသားအကုံလုံးတပ်ပလိုက်ရင်လည်းမကုံရင်ပုံပုံမှန်ဆိုလို့တောင်မနေရိုက်ချုံခြေောက်တင်ခါရဲရိုက်ချုံအဲ့လိုမျိုးမပြန်တတ်မတန်းတတ်မတွားနိုင်အောင်လို့အဲ့လိုနှိမ့်ဆက်ပြီးတော့မှခါရဲလောင်ကျမ်းထဲမှာထဲ့တာအဲ့တော့တနေ့ကြတဲ့အခါကျတော့ဒီလိုပဲတရိစ္ဆန်လေးတွေရှာပွေးနေတဲ့ mouse ဘော မို့လားတော်လိုက်ရင်ကနေတော့မျက်စီလဲတော်တော့မှမျက်စီအရက်နဲ့နေရက်နဲ့ပူရေရက်နဲ့ဆာပေါ့ဗျာဒါနဲ့ရေဆာလိုက်တာမျက်စီလဲလမ်းမရေလိုက်ရှာရင်လည်းတဲလေးတလုံးဟာတဲတော်တွေ့တယ်တဲရှိရင်တော့လူရှိမှာပဲလူရှိနေပါပဲပြောရေတော့တောင်းတောက်လို့ရာကောင်းပါရဲ့တဲလေးရှိအောင်သူသွားလိုက်သွားတော့တဲတုံးတုံးတောတဲလေးနာနေလာအတော်ပါပဲတဲရှိမှလဲရေအိုးစင်လေးတဲထားတော့ အာကျရေတော့တောင်းရချည်တည်းရဲ့ပေါ့အပြေလွားပဲမောရလက်မောနေရလက်ပူးဆိုတော့အငမ်းမြရလက်သူတောင်းလိုက်တွားရမတကတော့ဟောရအိုးပုံးလေးနဲ့ပါကြက်ကြက်နနပါပဲအဲ့ဒါရေကိုခတ်ပြီးတော့မှအငမ်းမြတောက်လိုက်တဲ့အခါကျရကဒဇက်မှမြ။အဲ့တော့အိုးနဲ့ခွက်နဲ့ခတ်တဲ့အတံမဲ့ထွက်လာတယ်။ရေကမှတော့ဟင်းရေလည်းမရှိဘူးကွာ။ဒါနဲ့သူဘေးဝဲရကြိ တဲလေးတဲကြည့်လိုက်တော့တဲလေးနမတန်ငါတစ်ပါးတန်ငါလေးချုပ်ပြီးတော့တရင်တော့ဟဲ့ဘုန်းကြီးတွေများသူများကြွတာစားတော့ရေလေးတော့ခတ်ပါမင်းရ။သွားမြည်တွန်းတော့တိပေါ့ဗျာ။တောက်တောက်ကောင်းနဲ့။ဒါနဲ့เจ้าမောင်ကတန်ငါတောက်တောက်ကောင်းနဲ့မကြည့်မနေတဲ့အတန်လေးကြားရတယ်။ကြားတော့เจ้าမောင်လည်းตาလေးဆင်းလာဟဲ့တက္ကံဘာတွေဖြစ်နေတာတုံးတက္ကံရဲ့ ဟာဗပိရမှာလဲကိုတော့ဒီမှာရေးစာလုံးလိုရေးတော့တာရေးကွန်မရှိဘူးဩမင်းနဲ့ကွာငါမနေ့ကမှရေးဒီဖြည့်တာဗနေ့အောင်မှာဆက်ဆက်တဲ့တော်ရေးဒီကြတယ်စိတ်ပြီးတော့မင်းရေးမရဘူးလို့ပဲဟာကိုတော့ကြီးပြောင်းလဲပြောင်းစားမလုပ်နဲ့တော့အဲမင်းခဲတာကွာမင်းကပစ်တယ်စောတာဟာမင်းလည်းငါမနေ့ကမှရေးဒီခတ်တယ်မှာဆက်ဆက်တဲ့တော်ရေးဒီကြတယ်ကွာစိတ်ပြီးတော့ကိုတော့ကြီးပြောင်းလဲပြောင်းစားမလုပ်နဲ့ဒီမှာရေးတော့တော့လိုကိုမရဘူးရေးကွန်မရှိဘူး ကတ်ပြရခွနဲ့ ඕ နဲ့အတန်းခတ်တဲ့အတန် ओ, းမဲ့ကြာဩအရှင်မြတ်ကြီးအကြည့်လိုက်အမဲတဲအာကုဒုများပါလားတဲအာကုဒုများတဲ့ပုံကဘာလားရှိတဲ့ရေတောင်ခမ်းရတယ်ကွယ်ရှိတဲ့ရေတောင်ပါတဲ့တုံးသရီသာပေါ့သရီသာပေါ့အာကုဒုများအကျိုးပေးလာပြီဆိုရင်အိမ်မှာရှိနေတဲ့စန်းစီစေးစားကိုနဲ့ဘာမှမဆိုင်ဘူးလို့ အေရပြက်ကရောက်လာတဲ့အခါစဉ်းစားကြည့်လေမုံရှိလည်းမစားရထမင်းရှိလည်းမစားရခေါက်ဆွဲရှိလည်းမစားရ။ဗာရှိလို့မှမစားရရေတောင်မနှဲမြိုနေရတဲ့ဘဝ။ဒါမျိုးကြီးလည ok ်းမရှိလားရှိလိုက်။အာကုသුများအကျိုးပေးလာပြီဆိုအဖို့နဲ့အပေါင်းတဲ့နဲ့လာတတ်တတ်စားတဝက်ပေါ့ရမယ်နော်။ဟွန်းဖေရလက်ကကိတ္တာဂောဓမီကိတ္တာဂောဓမီရဲ့ရောက်မှလောင်းနေပြန်ဖြစ်တဲ့တတိကြီးများဆိုရင်ဟာ ဆက်ဆက As ်ကနေတော့မှရွှေငွေရတနာဥစ္စာပစ္စည်းတွေချမ်းသာလိုက်တာမှဘာနာကြည်ကြနဲ့ထားရတာအာဟုသူအကျိုးပြပြီးဆိုတဲ့အခါကျတော့အဲ့ဒီဘာနာကြည်ကြတွေကရွှေငွေရတနာတွေအလုံးကမိသိကဲတွေကြီးဖြစ်ကုန်တာ။ဘာတွေဖြစ်ကုန်တာ။မိသိကဲတွေ။ဘာကအကျိုးပြတာ။အာဟုသူပါပဲ။အဲအဲ့ဒါသရီးတာထားပေါ့။အာဟုသူကအကျိုးပြပြီးရှိတဲ့ဟာလဲမစားရမတော့ရမစားနဲ့မတော့နိုင်တယ်လို့ဖြစ်ကြရတယ်။ ဒါနဲ့အော်ဒီပုဂ္ဂိုလ်တော်တော်အကုသိုလ်ကြီးနေတာပဲအရှင်မြတ်ကြီးကတိ့ခက်ခက်ခဲပိ့ပိ့ပိ့တကမင်းမင်းလက်တည်းအခွက်အန္တဩမုခွက်ကလေးယူလာအရှင်မြတ်ကြီးသူ့လက်နဲ့ခတ်ပစ်လိုက်တော့ရေဒီပါလာမင်းလက်ကမအောင်ဆုံးသူ့အနေနဲ့သူခတ်တာရေဒီရခန်းအရှင်မြတ်ကြီးရဲ့ခွက်နဲ့ခတ်ပစ်လိုက်တော့လေသူကမြန်ရေတောက်ရရှာတယ်ဘုရင်သုတ်တဏ္ဍပိတ္တကဝိမာဏပေတဝုထုပါဠိတော်ကြီးမှတခုသွားတွေ့တယ်ဂိင္ကမေပေးနမှာ အတံငါအပ30ကလဲဆွမ်းခံကြွမယ်ဆိုတော့တန်းစီပြီးကြွလာ။အဲ့ဒါခင်းကပြေးနေတာမှလူတယောက်ကအရက်ကလည်းအမြင့်ကြီးဗျာအရက်ကအရှိကြီး။အဲ့ဒါခင်းကမြေပြင်မှာတခါတော့ခုံပေါက်ပြီးတော့မှပြေး။ဟိုဘက်ပြန်လဲဒီဘက်ပြေးလဲဟိုဘက်ပြေးလဲဒီဘက်ပြေးလိုက်။ပူလောင်လိုက်တာပူလောင်လိုက်တာစားလိုက်တဲ့ရေရေစားလိုက်တာရေစားလိုက်တာဆိုတော့မှပူလောင်လိုက်တာဆိုတော့ပြေးလွှား။တံငါလေးကမြင်တော့ဟဲ့တကဘာပြည့်နေတာရော တို့ရေးဆာလွန်းလို့ပါဗျမင်းน่ะกัวထက်လိုက်တာဒီမှာခင်းງານမြิจीရှင်น่ะစင်းတော့လိုက်ပါလားกัวမင်းတို့လည်းអော်ဟិពីរអော်និមិសាဟာရှင်ញាတို့อ่ะပြောတော့លွယ်လိုက်တာတဲ့តទៅတော့တဲ့ရေးតောက်ရှင်លុនហើយဒီခင်းງານមិតាកូនសិនလိုက်តានពីក៏រាយខាន់ខ្លួននៅដែរခင်းງານមិតាសិនလိုက်តានដែរបាខាន់អ្ហ៎ចောက်សែកောင်းလိုက်တာတို့វិបត្តិដល់12បីដែរមកតិចខ្ ci ပါដែរ तो နောက်ဆုံးဘုရားရှင်ကိုရမျာပြိဋိဘံသံဃာဤမဟာပြိဋိဘန္နာသုံပါလေမြတ်စွာဘုရားရှင်ကိုရမျာကြီးကဟောပါဝါပြီကနေတော့ကုသိနာယုံကိုပြိဋိဘံသံဖို့ကြွလာတဲ့လမ်းတစ်လျှောက်မှာရေဆာလွန်းလို့ရေဆာလွန်းလို့အာဏန္ဒာငါဘုရားရေကဆမ်းမှာဒါနဲ့အရှင်အာဏန္ဒာကတိပိယလေးမှာမြတ်စွာဘုရားအာငါ့ခက်တဲ့ငန်းလေးကိုလေးပက်လေးလှောက်ခောက်ပြတ်အရှင်မြတ်ဒီမှာတရင်သုံးပြဒီလိုရေတော့ခတ်မဲ့ပြ ရေခတ်မဲ့ပြဆိုရေလေးခတ်မဲ့ကြရင်ရေပြပရမတော့မခတ်ကနာစိတ်ကြည်နာအရှင်အာနန္ဒရေခတ်မယ်လို့တပည့်ကလေးလက်ထက်လက်တက်လိုက်ရေဒီကနောက်ကြည့်တာတင်းနောက်ကြည့်နေတဲ့ရေဖះသူမကဲ့ရဘူးမကဲ့ရတော့သူပြန်လာတာအရှင်မရဟိုရှေ့ဟိုနည်းနည်းလေးကြွရအောင်ဗျာရှေ့ကြွတော့လဲရေကြည်ရေကောင်းရေသန့်တွေနဲ့မဒီမှာရေဒီကနောက်နေတော့တပည့်တော်အဆင်မပြေလို့ပါဗျာနည်းနည်းဆောင်ပြကြွတော့ဗောတိက္ခာနောက်ရတဲ့အာနန္ဒ ငါပြပင်မှန်းလုံးအာကြီးနေရာလဲပူတယ်ကွယ်ရေစာလုံးလုံးမအနန္ဒရဲ့ငါ့အရေလေးမြမင်းကပ်ပါကွယ်ဒါပဲတင်္ဂလတွေတခါပြန်ခေါ့အရှင်မြာတဏထရင်တော့မှလို့တော့ခတ်ပင်ဖြစ်စိန်စန်းရေလေးမြင်းနေရာကိုကြည့်စိန်နေတာပဲအဲ့ဒါအရှင်အနန္ဒကတပိတ်ကလေးနဲ့ခတ်မယ်ဆိုကြောင်ရေရောင်နောက်ကြည့်ဘလုံးမမရအောင်တို့လုံးက၃ချိန်၃က ခမေချမ်းရီကနောက်နေပြန်ခမေချမ်းရီကနောက်ဒီတိုင်းကြည့်လိုက်တော့ကြည်နာပဲဘလုံးမသူမြတ်စွာဘုရားကဲ့ရဲ့ဘူးဒီကြီးနောက်တယ်ရှင်မြာသီကတော့အနန္တငါဘုရားမဆောင်နိုင်တော့ဘူးငါဘုရားတိတ်ပ္ပံမှန်လွန်အားကြည့်တယ်ငါဘုရားတိတ်ရီဆာလွန်အားကြည့်တယ်အနန္တမဟုတ်ပါဗျယီရီကနောက်လုံလို့ပါဗျအနန္တမင်းငါဘုရားရဲ့သဗ္ဗညုတဉာဏ်တော်ကိုယုံတယ်ဆိုမင်းခတ်တာခတ်กว่าအဲ့ဒီနောက်နေတဲ့ကြီးတွေကိုအဲ့ဒါမလေးချိန်လေးကမြတ် ရှင်အာနန္ဒာသွားပြတ်ဆင်းတော့ခတ်မဲ့လည်းညောင်းနောင်းမှာဒါနဲ့သဗ္ဗညုတညံတော်ကြီးကိုယုံယုံကြည်ကြည်နဲ့ဘုရားရှင်ကိုရမင်းသဗ္ဗညုတညံတော်ကြည်ညိုသောလေးစားသောအပြင်ဘုရားရှင်သဗ္ဗညုတညံတော်အစွမ်းအပြည့်နောင့်နေတော်ကြီးများကြည်လင်ပါစေတာခတ်လို့ရေးတော့ကြည်စိမ့်ကုန်တာအဲ့ကြောင့်မအဘူတံဝတ္တာဘောဣศရိယဝတ္တာဘောလက်ဖြင့်အချီးကြည်ပင်ထိုက်ပါပေသည်တကားဘုရားရှင်ကိုရမင်းကြီးကိုရည်စူးရန်ကပ်ကပ်လို့အရှင်အာနန္ဒာလျှောက်တဲ့အရှင်မယာတတိယ သုံးကြိမ်သုံးကောင်လေးကြိမ်လေးကရေးတဲ့ជីနေတယ်ဗျအရှင်မြတ်မလျှောက်ရက်လို့သာជីနေတယ်ဒီတော့ခတ်မယ်ဆိုမှနောက်သွားတယ်ဗျာအဲသုံးကြိမ်သုံးကောင်လုံးလုံးတခါပြေတော့နောက်တခါကျတော့ဒီတော့အရှင်မြတ်မကတ်ရက်လို့လျှောက်တာအရှင်မြတ်သဗ္ဗညုတဉာဏ်တော်ယုံကြည်ခတ်တာကတ်တော့တပြေော်လဲအဲဒါမြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်တော်ကိုအောင်းပြီးတော့ခတ်လိုက်တော့ရေးပြန်ជីသွားတယ်ဗျာတပြေော်တော့သိကျင်တာဘာဖြစ်လို့များជីနေတဲ့ရေးတွေကခတ်မယ်ကြံမှနောက်နောက်သွားတယ်လေဗျာအနန္တငါဘုရားအလောင်းတော် นูซิ่นกาละลงก็นัวนัวล่ะอุตบนัวผิดตาบ่กัวเด้นัวบัวบ่เด้อะนี่มานัวบัวมากัวงาเลยนัวไงสรแล้วบ่มาตีตาหมูดูลิเด้นัวมาเม็มเม็มนัวมาอีเยตอกနေในไอ้เฉยมางาก็อะดิเยซี้เนี่ยแทกกันอยู่ดางาปี้ลัวส่อกะซามีไล่ดาอะแล้วถ้าเจ้ามาลุ้นอนาสรดา တိပိပဲပေါက်ပေါက်မတိဘလို့ပဲပေါက်ပေါက်အနေရွကတော့ကြံ့နေဆိုတာသဘောပေါက်စေခြင်း ਨੇ ။ရှင်းအောင်ရှင်းလား။ဘေဟာမကံလုပ်ငန်းလုပ်သည်ဘေဟာမအဟောတိကံဖြစ်မသွားနိုင်ဘူး။တနည်းနည်းမှာပြန်ပြီးကျွေးဆက်ရမယ်ဆိုတာကိုအလုံးသဘောပေါက်စေခြင်း ਨੇ ။ဒါကြောင့်တုတ်တရကောင်းညီပြောရတာလက်လွတ်စွဲကြီးမပြောမိကြပါစေနဲ့လက်လွတ်စွဲကြီးမဝေမိကြသတ်မြဲလက်လွတ်စွဲကြီးမပုတ်ခတ်မိကြပါစေနဲ့။ ကိုကြောင့်မည်သူမည်သူမည်သူ့ကိုမှမထိခိုက်မနစ်နာကြပါစေနဲ့ဟုတ်လားကိုဘကမှန်တယ်သူမျိုးစွတ်ပြောอยู่မှာတစ်ဖက်မှာတိတ်ပြီးတော့နစ်နာသွားရင်မကောင်းပါဘူးအလုံးသဘောကြရလားဟုတ်တယ်မှန်တယ်တွတ်တော်မိမိသူတို့ဘာနှုတ်သားအကျိုးမရှိရင်မပြောတာကောင်းတယ်သဘောကြလားဟုတ်လားဟုတ်တယ်မှန်တယ်မှန်မှာမိမိသူတို့ဘာလောကကြီးရဲ့အကျိုးများမယ်ဆိုပြောတာပြောဖခင်သုံးတော်စကားနှခွန်ပါเนาะသူကတော့ဖခင်သုံးတဲ့စကားကနှခွန် လူတွေမှာအများဆုံးလောကကြီးပြောကြတာသံဃာ6ခုだကြောင့်သံဃာ6ခုလူနိုင်ထွန့်လက်နှခုံးကိုသာကျွတ်ရှိရသောကောင်းစွာမဆိုဆိုတော့မူတတ်တော်၆ตุက္ກະဂုံတော် ਨੇ ပြည့်စုံတော်မူတဲ့မျက်စွာပြားမျက်စွာပြားသံဃာနှခုံးမဲ့ပြောတယ်ဟုတ်လားဟုတ်တာမှတ်နဲ့မှတ်နဲ့나ယူမဲ့ဆိုအကျိုးလည်းရှိတယ်ဒါပေမဲ့အရာမပြောဘူးတဲ့နေရဒေတာနဲ့အချင်းကကာလကိုကြည့်ပြီးတော့มาပြောတယ် အဲ့တော့ဟုတ်လည်းဟုတ်တယ်မှန်လည်းမှန်တယ်အကျိုး less ရှိတယ်နေอยู่တဲ့ပုံကမကြိုက်ဘူးမကြိုက်လည်းပဲအချိန်ကမလွန်ခင်မှာပြောတယ်ဗျာဘုရားတုံးတဲ့စကားနှစ်ခွအဓိကတော့ဟုတ်တယ်မှန်တယ်အကျိုးရှိတယ်ဟုတ်တာဟုတ်တယ်မှန်တော့မှန်တယ်အကျိုးမရှိရင်တော့မပြောနဲ့ဒါဆိုတော့ဝစီပေဒထိတိုင်းချပြီတော့ဒီကာယကံဝစီကံမနှောကံနေရာလေလွတ်လွတ်သွားမှာမဟုတ်ဘူးဒါကြောင့်ဝွတ်ကျွေးဆိုတာဘုန်းကြီးပြောပြတာเนาะဒါကြောင့်အတိတ်တုန်းက မိခင်နွားမကြီးရေတောက်နေတာကိုတားငယ်လေးပြည့်တဲ့တို့ဘုရားအလောင်းတော်ကရှေ့ကနေတော့မှစော့မြူတို့ကစားလို့ရေရည်အောင်တော့တာအဲ့ဒီရဲ့ဝွကျွေးရဲ့ကြောင့်ကြီးစန်းနောက်ဆုံးပစ္စည်းမဘဝေကတပ်ပညုတညံတော်ဘုရားရှင်ပဲဖြစ်လက်ကစားကြီးစန်းရေတောက်ချင်တာတော့မှအခက်အခဲအမျိုးမျိုးနဲ့မကြုံအောင်လားကြုံလားဩော်ဒါကြောင့်အကျောင်းကျောင်းဖြစ်တာလေအဲ့အဲ့ဒါကိုအမြဲတမ်းနှလုံးသွင်းစဉ်ရင်ဩော်အကျောင်းတမကြောင့်အကျိုးတမဖြစ်တာပါလား အကြောင်းတမအကျိုးတမဖြစ်တာပါလားလို့ပိုင်းပိုင်းနိုင်နိုင်နှလုံးသွင်းဆင်ကျင်နိုင်ဘယ်လိုလောကရံနဲ့တွေ့တွေ့နင်းလာခဲ့လောကရံလာလိုက်စမ်းလောကရံလောကရံများများကြုံရလေလေရောက်ကြတော့အော်ငါဒီဘုရားအရိယာဖြစ်မှာမို့ငါဒီဘုရားသောတာပန်ဒီမှာမို့ငါ့ကိုမဲ့ရဲ့အထောက်မှဖြစ်ပါစေခြင်းအကျိုးငါလောကရံကိုငါအပြည့်ဝပေးဆက်နေရတာပါလားလို့လာစမ်းနင်းလာခဲ့လောကရံလာလိုက်စမ်းလောကရံပြုံးပြုံးကြည့်တာ ရင်ဆိုင်ပြီးတော့မှဓမ္မနဲ့လျောညီစွာဖြစ်ရှင်းလိုက်ဟုတ်ပလားသူကသွားပြီးတော့မှရှောင်လို့လည်းမရဘူးတိုက်ခိုက်လို့လည်းမရဘူးသွားမပလားဟေ့ရှောင်လည်းမရှောင်နဲ့တိုက်လည်းမတိုက်နဲ့ကြုံလာတဲ့လောကမှာကိုဓမ္မနဲ့အညီစင်ကြင်လိုက်သွားပေါ့လားဘယ်လိုစင်ကြင်မလဲအကြောင်အကြို့ဒါအကောင်ဆုံးတော့စင်ကြင်တုံတရားပဲဒါလည်းပဲဒါဘုံဘုံတို့ကအာကိုတိကိုတက်နဲ့ပြောတာမဟုတ်ဘူး ရှင်သာရိပုတ္တရာနဲ့အရှင်အာသေစီနဲ့တွေ့တဲ့အခါကျတော့အရှင်မရအရှင်မရဘု து ရတပိလည်းပြအေးမင်္ဂါမောင်အောင်မြင်တော်မူတဲ့ရှင်တော်မြတ်ဘုရားဇိနဘုရားသာတို့မြားရဲ့ဆရာဘုကွယ်မမဗျာအရှင်မရတို့ဆရာကအရှင်မရတို့လောကဓာတ်အမျိုးမျိုးနဲ့တွေ့တဲ့အခါမှာစိတ်ကလေးတိတိငင်ငင်အေးအေးချမ်းချမ်းနဲ့ပြအောင်ဘယ်လိုနှလုံးသွင်းဆင်ခြင်ရမယ်လို့မြတ်အရှင်မရတို့ကိုသင်ထားတော်မူပါတယ်ပြေရရေတမဟာဟိတုပ္ပဝဘဝတေတံဟိတုတထာဂတောအာဧဝံဝါဒီမဟာသမနော တို့များရဲ့မြတ်စွာဘုရားတို့ကိုအမြဲတမ်းဆုံးမတာကတော့ဘယ်လိုလောကဓာတ်နဲ့တွေ့တွေ့ကောင်းသောလောကဓာတ်မကောင်းသောကြိုက်တဲ့လောကဓာတ်နဲ့တွေ့မတုံမလွောက်အောက်ချင်မလွောက်လွန်ကဲသောပျော်ရှင်မှုနဲ့လွန်ကဲသောပြင်းမှားမှုတွေမဖြစ်လာဖို့ရန်အတွဲ့အကြောင်းအကျိုးကိုဆင်ခြင်ရမယ်ပြောပါတယ်လေအကြောင်းအကျိုးဆင်ခြင်ရမယ်ရဲရဲပြောပါတယ်လေအကြောင်းအကျိုးဆင်ခြင်ရမယ်ဒါပြင်ယောဂီတို့တရားတစ်ပုတ်တီယောဂီတို့တရားကိုနားတဲ့အခါမှာ กุตุเป้ฮ้อနေတာလားจင်းเซ่อะပြည့်ဟောတာလားဆိုတာကိုသိသေးချာချာกั่วๆပြောပြားနာယူပါเนาะ။ဩတာကံတရားလားញံတရားလားဆိုတာလည်းနားလဲပါစေ။ပြီးတော့ตัณหะအကိုအချိန်간ပြည့်တဲ့မှာခန္ဓာပေါ်တို့ဘာရောက်အောင်လောရမယ်။အင်းဒါကြောင့်စင်ချင်းုံတရားလက်ไกတားလို့တရားကဥထားရင်တော့အမားကမจุလွတ်နိုင်ဘူးပေါ့။အဲတရားမဥရင်တော့အမားတွေจุลွတ်နိုင်အောင်ပါပဲ။နင်ပါလဲငါပါလဲမင်းလားငါလား အာ <T rib forums> းမင <an> ်း၆ငါး၆အားဝေပညာပုတ်က္ကကြတိုက်ခိုက်ကြပြိမာကြစောကကြဒါကြောင့်တရားရိပ်တာတွေမှာတရားစကတ်နေလဲသူတော်ကောင်းတို့ဝင်ကြဒါဘယ်မှာလဲပဲအပြင်လောကကိုရောက်တဲ့အခါမှာမနေတတ်မထိုင်တတ်မစင်ကျင်တတ်တွေးသမယလူနေရံဖြစ်နေမယ်မျက်စောင်းထိုးနေမယ်အတင်းနဲ့နေမယ်ဝေပံပုတ်က္ကတိုက်ခိုက်နေအောင်မယ်ဆိုရင်တော့ဘု తు ကူဘု తు ကူမှာအပြစ်ပြောမနေနဲ့ဩမင်းတော်တော်လူပါသေးလား ငါတော်တော်လူပါသေးလားလို့ကိုကိုကိုယ်ပဲပြောင်းပြီးတော့မှအမင်းဆုံးမှအတ္တဟိကိရာဒုဒမောကိုကိုကိုယ်ပဲပြောင်းပြီးတော့ဘာလို့ရမလဲဆုံးမရမှာငါလူပါသေးလားငါလူပါသေးလားဒါသာဆုံးမအဲ့တော့လူသာတိမပါလို့မလားဖြည့်မှာလူသာတိမပါလဲဖြည့်မှာအားလုံးသဘောပေါက်ရဲ့လားအဲ့တော့ဟိုမှာမိလက်ခလည်းကြည်လေအာတကလည်းပဲအဲ့တော့ဒီ တက်ခက်ပြက်ကြတဲ့အာကုတ္တုကျွေးရဲ့ကြောင့်လို့ဒုတိယဘဝတော်မနေဒီဘဝမှာလည်းမကျန်ရှိသေးသေးရောင်ဘာဖြစ်သွားရလဲခန်းသွားတယ်အဲ့တော့အရှင်မြတ်ကခတ်ပြီးတက်လို့ဒုက္ခမရတော့တယ်အဲ့ဒါတော့ဟာငါအာကုတ္တုသိပ်ပြားပါလားသိကျင်းနေပါလားသူတိသွားတယ်တိရဟာအရှင်မြတ်တပိတော့ကိုသင်ကန်းဝုတ်ပေးပါဗျာတပိတော့သင်ကန်းဝုတ်ပေးပါဗျာဒါအရှင်မြတ်ကြီးဝုတ်ပေးလိုက်အဲ့တော့ကပဏ္ဏနိနဏနေတရားလေးပေးတရားအထောက်ခံတရားအထောက် တရားအထုတ်ပြန်တယ်လဲယောဂီတို့ရယ်အာယုန်တွေကတတ်ခဲတာတွေဖြတ်ခဲတာတွေရောင်းခဲတာတွေကိုတိုင်ကိမိစားခဲတာတွေချက်မိစားခဲတာတွေကြော်မိစားခဲတာဓာတွေကြည့်မြင်တာဗောဗျာအဲ့တော့ဆဲခဲတာတွေစူခဲတာတွေရောင်းခဲတာတွေဝယ်ခဲတာတွေမုပ်ဆိုးဆိုတော့လဲကျန်းကျန်းတန်တန်ကြီးဗောဘဝကြီးอ่ะအဲ့တော့ဒီကျန်းကျန်းတန်တန်အာယုန်ဓမ္မတွေကကြီးပေါနေတဲ့အခါကျတူတရားကိုဘလုံးမအထုတ်လို့မေ့ရနိုင်ုံဖြစ်နေအာယုန်ချမ်းတွေကပေါရော့တာအဲ့ဒါနဲ့ तू စိတ်ဉာဏ်ကြီးပြီးတော့မှ อ่าขุนเหย่ตองบ่ปิดได้บ่อะมาอะชิเมยะเฮ้บาเลอ๋านี่ลูกถั่วตองมั้ยยะเฮ้บ่นี่มั้ยเม็งขุนเหย่ตองปิดได้กว่าเปนแต่อ๋าเม็งนี่นายมุถั่วมาบ่ป่าวกว่าเม็งกำปันเลนน่ะเอ๊ะๆชั้นๆเลยนี่บาเม็งนี่นายมุถั่วมาอ๋าเม็งวุจิญรแล้วซุบเปถั่วจิญรแล้วซุบบาตะโดสะเนดาเม็งเอาป่าวตะโดมั้ยสะเนดาเวอู้กูกูเวกูโซกูถั่วมั้ยแค่แต่ก่อนกว่าเก้ๆๆๆเออดาบิเม็งเม็งอ่ะตาตนะบ่าวมาเม็งก็ ငင်းငန်းဝက်ပြီးတော့မှ9ရက်နေကြတော့မဒန်ထမ်းမှာဟာထမ်းမယ်ထွက်ရပြီးရောဘာခန့်ခိုင်းလုပ်မှာဒီကွာဒါပေမဲ့ငါရှာတာရှာတာကွာလှဲတစည်းတိုက်မင်းငါ့ကိုခုန်ပေးငါစောင်းဝင်လာတော့မယ်ဆိုတော့ငါလည်းမီးလေးပါလွန်လာပါကွာဟိုခိုင်းလိုက်ဗျဩလူထွက်ကျင်တယ်ဇောကဘလောက်များတန်တော့မနေ့7နိုင်ရနေတယောက်တည်းခုန်တာနေ့နေ့9နိုင်လာတော့လှဲတစည်းတိုက်ကြီးပုံထားပြီသားဘလောက်များလူထွက်ကျင်တယ်မေးတဲတကယ်တာခါကြီးပေါ့ နော်ဒါအဲ့ဒါကြာတာပဲရှင်လူထွက်တဲ့နေဆိုအဲ့ဒါပဲနော်ထောင်ငါးထွက်တဲ့နေအိမ်ောင်ကြာတဲ့နေရှင်လူထွက်တဲ့နေအပြော်ဆုံးနေဆိုပဲဘယ်လောက်များလူထွက်ကြလဲဆိုတွေးတာကြည်လားပြအဲ့ဒါအဲ့ဒါတယောက်တည်းခုတ်တာနော်အဲ့ဒါပြည့်ညနေ၅နာရီလောက်ကြာတဲ့အရှင်မြပြီပြပြဟေးဟုတ်လားပြီလားဟာပြီပြအေးအေးအေးရှင်မြအเจ้าမွန်စဉ်းလာကြည့်ဟေးဟုတ်ပြီပြည့်ဆိုကဲဘာလို့ ਆ မလဲပြမိရှုပ်ဟမ်မိရှုပ်ဟာရှင်မြလဲ ဒီအဆူအစီကြီးကိုမင်းရှုပ်ခိုင်းရတော့ကဲရှုပ်တာသဘောမှာကရှုပ်တာမိခကြတော့นะရှုပ်အဆူကလည်းပြည်ပြန်အစီကလည်းပြည်ပြန်မီလောင်မှုလွယ်ပါမလားဆင်းမြတ်မလောင်မှုပြည့်ရည6နာရီကွဲလောက်ကျတော့မလောင်မှုတိုင်းကွဲလောက်ညရှုပ်မလောင်မှုဟာမလောင်မှုလားမလောင်ဟာမလောင်မှုပြည့်အရှင်မြတ်တို့တသက်နှိမ့်ဆက်နေတာဟာမင်းဆွဆွဲတာကွာဘယ်နဲ့နှိမ့်ဆက်မှာလဲတကယ်မလောင်မှုလားမလောင်မှုအေးအေးမလောင်နဲ့မင်းဒါနဲ့အရှင်မြတ်ကြီးကတကူတော့နဲ့ ငရဲမိလေးကိုတန်းရဲ့အောက်ကောင်းပမာဏလောက်တန်းရဲ့အောက်ကောင်းပမာဏဆိုတော့တန်းတကောင်ဘယ်လောက်ရှိတာမဟုတ်အဲ့တော့တန်းရဲ့အောက်ကောင်းပမာဏဆိုရက်အဆက်ကလေးပေါ့ဗျာအဲ့ဒီငရဲမိအဆက်ကလေးကိုလက်မနဲ့လက်တန်းနဲ့ကြားမှာညှပ်ပြီးတော့မှဒီမှာသူ့ပြားလေးမင်းဒါမြင်လားအာဘုရားအမဘူးနဲ့ဒါသာဒါသာငရဲမိလို့ခေါ်တယ်မင်းနောက်ဆုံးခလန်းလန်းဆုံးအရှင်မြတ်ကြီးကတခါတည်းတကိုးတော့နဲ့ကြွားပြီးဒီမှာအဲ့ဒီရှားသာရှားသာပုံရအဲ့ငရဲမိလေး တစ္ဆကလီနော क क ်။တန်းရဲ့အုတ်ကောင်ပမာဏတော့အဆက်ကလေးချပေးလိုက်တာ။အဲ့ဒီလဲတဲ့စစ်တော့ရှိတဲ့ရ <laughs> ှားသားတွေအကုန်လုံးပြပြဖြစ်သွားတယ်။ပြပြဖြစ်သွားတယ်။ဆင်းမြကြီးကဆင်းလာရတယ်။ငမင်းငင်းလာ။မြင်ပါတယ်ဗျ။ကဲထွက်တော့။အမ်းမထွက်ဘူးပြန်မထုံး။မထွက်ဘူး။မကြောက်သွားပြီလေ။အမ်းမထွက်ဘူး။ခုကစ်လေဘုန်းကြီးလေးအဲ့လိုလှုပ်ပြလို့ကြလှုပ်ကြချင်တာ။ ကတတကကောင်းကင်မပြောနဲ့တဒေါံကိုမခုံနိုင်လိုက်ကဲနေကုက္ကိလူတွေအဲ့လိုပြအမရမလားလက္ခဏာမျိုးရှိတယ်အဲဒါတော့ကတတတနဲ့လုံးလုံးအောင်မပြောရတာမဟုတ်ဘူးရေအာမတော်ဘူးပြမတော်ပြဆိုစူးစမ်းလိုက်တာယောကိသူရေခါတိုင်းခါတိုင်းအာယုန်ချမ်းနေလာမှာဆိုလို့အာနာပါနာကိုလည်းပြင်းပြင်းချတာရှူရှယ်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 မနတူရဲ့အတိတ်ဘယ်ကတော့ဒီကိလေသာအာယုန်တွေက โอตักแข่ดาริဖြတ်ခဲ့ดาริဒီအာယုန်နေကလာတာဟောဗျာအာယုန်ချမ်းနေလာတဲ့အခါကျဒီအာယုန်ချမ်းနေကိုမလာနိုင်အောင်ဆိုတော့ဒီအာနာပါနအပေါ်မှာအတិအာယုန်ဆိုက်ပြီးတော့มาပြင်းပြည့်ရှူပြင်းပြည့်ရှမ်းရှူရှယ်ရှူရှယ်ရှူရှယ်ပြင်းပြည့်ရှူပြင်းပြည့်ရှမ်းလုံနာဝိရိယကလဲတော်တော်ကောင်းတာတော်တော်တိတ်ကြောက်သွားပြီဟောဗျာတိတ်ကြောက်သွားပြီဗျာအဲ့တော့မဟုတ်ဆော်ရရတော့ပြောတယ်တကားချွဲ့ဦးလာဘူးလို့တဲ့ခမည်းတော်ဟာလေတဲ့မရလูကျင်သလောက်တာ ตยาหลูจนแกยขะมย่าโตดาบันดีดาจาละเลยสรพยาย่าอุหม่าไปตัวดาสรพยาเอลอเบยดาขะมย่าโตเมย่าหลูจนเนาะอางงั้นไม่อ่ะเวะดาขะมย่าเอเล่ไม่มีอูปูเล่ไม่มีอูขะมย่า ဟမ်မေဒလီလေးတတောင်တောင်နဲ့လေဆောရီးကစ်သားမိတာဘိုးဘိုးစရာတော့ရရလေဟာကញ្ញားတော့မေဒလီလေးတတောင်တောင်နဲ့လေခင်ဗျားတို့ကပူလည်းမသိအဲလမတကောင်သုံးလို့မူလစ်တုံးနိုင်လေးနိုင်လေးလဲခင်ဗျားတို့လို့သွားနေကြတာပဲမဟုတ်လားတကားကျေဟဲဟဲတော့ဟုတ်လားအောင်မားခင်ဗျားကုမရှိရမတည်နေဟမ်ဟဲစေစားအဲ့တော့ခင်ဗျားတို့မရလူချင်းတို့တာတရားကိုများလူချင်းခဲ့မယ်ဆိုရင်ခင်ဗျားတို့သွားရမှန်ดีတာจ๋าหล่ะอีกสรัยอ่ะไอ้ลูกพูดอ่ะอกุละเดี๋ยวมาซิ ပါတကလည်းတိတ်ကြောက်သွားပြီလေသူတန်ဝေကညံကတိတ်ဖြစ်သွားတဲ့အခါကျတော့တိတ်ကြုံစားဖြစ်တာဟာတကလည်းကရက်ခွေရင်းတို့ကကောက်ရိုးနဲ့ຫນွယ်ထားတဲ့ကိတ်ကိုရေးဆိုင်ဆွတော့ဦးကောင်မဆွဆွတော့အင်းငိုက်မှဆွလို့ရီးရီဆဲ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 တဲ့ကျတော့မအင်းငိုက်တော့ဘူးပေါ့အဲ့လိုကျင်တာနောက်တကတစ်ပင်အဲတဖက်ကကျိုးနဲ့ချီခောက်လည်းကျိုးနဲ့ချီတော့အဲ့မှာဈေးညံကမထမ်းနဲ့ရှူတာကျိုးနဲ့ချီတာလည်းလဲသွားမှဆွလို့အထင်းအင်းနေတယ် အဲ့ဒါလမ်းလျှောက်ရှောက်ရှောက်ရှောက်ဂျင်းဂျင်းချေပွားတွေကလည်းတစ်ခါတော့အကွဲပြုံးသွေးစားနေဖြစ်အဲဘလို့မှမလျှောက်နိုင်တဲ့အခါကျတော့လေးဘက်တော့ကြီးလေးဘက်တော့ကြီးဂျင်းအာဒူးကောင်းတွေကလက်တွေကအိုးတကယ်အဲ့နသူတရားတွေနဲ့သွားကြည့်လိုက်တကယ်နတ်တတ်ယုံကြည်ကြတယ်အဲပြင်းပြင်းထန်ထန်ကိုဂျင်းသွားတာစဉ်းစားဘာလို့ပြင်းပြင်းထန်ထန်နေဂျင်းရတာလဲဆိုတော့ကိလေသာထူလို့ဘာထူလို့တော့ကိလေသာထူလို့ပါဘုရားအဲ့တော့သူတွင်းစိတ်တမ်းမှာအုတ်စေတာဒိဋ္ဌိသမာဆိုတော့ လူသိရင်သိမသိရင်ကြိលတာတွေဒါပဲဘုံကြီးတို့ရဲ့กูคิดတယ်มาဆိုတော့พ่อฤาญอนันตตะเกณฑ์เจตุရှင်เต็งกูเสียတော့พระญาติปอนเนาะโดอารมณ์เทรุปฏิฏิฤาอารมณ์ผัดแค่อ่ะลิสรเราพระญาติบวชอจุบิฮะไม่ค้างชาวูเปียเอออาร์ซีวะปาริตุติตีฬาก็เลยไม่ไขหลุนในอกาจรเนาะตะบงตะเหมบวชเนี่ยดิโลเนี่ยสรเราพระญาติอ่ะอะตะมุวันจองปลุกแก่แล้วนอกธรรมตันเวกะผิดต่อหมู่ได้อกาจรอุษเสราฤาลักษณะอันใด မကောင်းတာကိုတွေ့တော့လည်းချက်ချင်းပဲတတ်နိုင်တယ်ကောင်းတာကိုလည်းပဲပြပြတတ်တာနဲ့ కూ ပြီးအလွတ်လုံနိုင်တယ်အဲ့ဒါအုပ်စေတာဒိဋ္ဌိရဲ့လက္ခဏာအုပ်စေတာဒိဋ္ဌိဒီမကောင်းတာလုံရင်လည်းအလွန်အကျွံဟုတ်ပလားကြီးကောင်းတာလုံပြီးဟေ့ဆိုရင်လည်းအလွန်အကျွံပဲတော်လည်းဘယ်သူမှတားမရဘူးကွာဒါမျိုးပြောတာဟုတ်ပလားကြီးအဲ့ဒါအုပ်စေတာဒိဋ္ဌိရဲ့လက္ခဏာသန္တရာဒိဋ္ဌိကတော့ပြပြနဲ့နာနဲ့ကြောင်ချီ အနကောင်းတာနဲ့တွေ့လည်းပဲအော်ဒီတရားတွေဘယ်လောက်ကောင်းဟောဟောဘယ်လောက်ကောင်းမှတွေ့တယ်။နေစတဲ့ဘလောက်ပဲမမ်းမှန်ကန်ကန်ပေးပေးတော့ပြောနယ်ပြောနှယ်ပြောနှယ်အိမ်ငဲ့ตาငဲ့တမိငဲ့ဆွေငဲ့မျိုးငဲ့အကူပဲနေမကောင်းတာလို့အကူပဲနှာစီးတာလို့လို့အကူပဲခီးသွွားတော့မလိုလိုအကူပဲဘာလိုရမှန်လိုလိုအေးလွန်ပူစွာဆောလာမောချူစာဝါယုံနဲ့လौရအမှုအမဲသွားလူခီးအမဲဂျောင်၆၆ဂျောင်နဲ့ဗျာပါတယ်လေ အဲ26ကြောင်းတဲ့ကျေးဇူးရှင်မဟုတ်ဆောရွားဘယကြီးတိတ်တိတ်ကြကြဟောတာကလည်း26ကြောင်းကိုတရားတော်ဆိုတော့မှဆောရွားဘယကြီးကပြတ်ပြတ်သားသားတာ26ကြောင်းကိုတရားတော်ဆိုတော့တော်တော်ကောင်းတဲ့တရားတွေပါဆောရွားဘယကြီးဟောသွားတာအမျိုးမျိုးကြောင်းခေါ်နေတာအဲ့ဒါကြောင်းကိုတရားအဲ့ဒါဘာလို့လဲဆိုတော့တတ္တရဒိဋ္ဌိဘာဒိဋ္ဌိလဲဗျာအုပ်စေတာဒိဋ္ဌိသမားတို့ဆိုတာပြတ်ပြတ်သားသားပဲမကောင်းတာလုတုံးကလည်းသူပြတ်ပြတ်သားသားပဲနောက်ကြလာလွတ်တန်းမှုမှအချိန်တန်လာလို့ မကောင်းတာကိုလည်းတည်တယ်ကောင်းတာကိုလည်းတည်မကောင်းတာကိုလည်းပြက်ပြက်သားသားဆွံ့လွတ်နေတဲ့လို့ကောင်းတာကိုလည်းရက်ရက်ရင်းရင်းယွုံယွုံဆာဆာအလွတ်လွတ်နေတယ်ဒါကြောင့်ကျေသေချင်ဘုရားတို့တိုင်းအကုဆရာတော်ဘျာအီးလုံးကຈະတော့အဲ့လိုတကယ်ကိုရွရွချွန်ချွန်စူးစားအတရတ်တာအာယုန်ချမ်းနေရတော့လာမှာပေါ့ယောကိတဘဝအကျိုးပေးခြင်းကမတူတော့အဲ့ဒီမှာလိန်ခဲတာတွေညာခဲတာတွေຍိုက်ခဲတာတွေနှက်ခဲတာတွေ odynamics တိုက်ခဲတာတွေခိုးခဲတာတွေအဲ့ဒီကျန်းတဲ့အာယုန်ကြီးတွေက စောရီးအလောလောထဲမှာအောင်ဓမ္မတွေကျန်းတာဝို့ကျန်းတာအဲ့ဒီအာယုံဓမ္မတွေဖျောက်အောင်ဆိုဆိုရီးကဘာလုံးရလဲအာနာပါနကိုပြင်းပြင်းချရတာဟိုနှတ်ကျန်းတော့ဓာတ်ကျန်းနေမှဆိုလိုပဲဩသူကကိရိသာကကျန်းတာဝဘဝအကျိုးပေးကကျန်းတဲ့ကဂျာအာနာပါနကိုဆိုရီးကကျန်းညံ့တနက်ကိုလွတ်ပြရတာဒါဖြင့်ဆရောပြာကြီးရဲ့ခြင်းစဉ်ကဆရောပြာကြီးရဲ့ဇယိုက်နဲ့ဆရောပြာကြီးရဲ့ဘဝအကျိုးပေးเนี่ยကွက်တိဆရောပြာကြီးရဲ့ဇယိုက်နဲ့ဆရောပြာကြီးပြတဲ့ကမ္မထက်နဲ့ 꿘တီဆရොပြာကြီးရဲ့ကျင်းစင်တယ်ဆရොပြာကြီးရဲ့ဇယိုက်နဲ့က꿘တီအဲ့လိုဇယိုက်နဲ့ကမနာညီသွားတဲ့အခါကျတော့ဆရොပြာကြီးကအာတော်တရားလေးပါကုန်ခံပြီးတော့ရမ်းတာဖြစ်တာရှင်းလားအဲ့တော့ဆရොပြာကြီးကသူကြည့်တဲ့အတိုင်းပဲပြောမှာပေါ့ဘာဖြစ်လို့လဲဆိုပရိယတ္တိကမမရရှာဘူးလေတရားတွေကိုအများကြီးဝေပံပိုင်းချဟောနေတော့ကျေသူရှင်မောကုဆရොပြာကြီးတို့မဟာကံတော်ဆရොပြာကြီးကပြောတယ်ဆိုမောကုဆရොပြာကြီးဟာတဲ့ ยหานะဆိုရင်တော့တမန်ရဟန္တာမဟုတ်တဲ့ပฏิတံပိတာပတ္တာရဟန္တာတဲ့အထပတိတံပိတာဓမ္မပတိတံပိတာတဲ့အလုံးမတန်နည်းနည်းတဲ့တရားကိုခန္ဓာဉာဏ်ရောက်သဘောပေါက်နိပရိယကျွဲ့ကျွဲ့ဝတ်ဝတ်နဲ့ပရိယတ္တိရှင်းရှင်းဝေဝေနဲ့ဟောနိုင်ပြောနိုင်တဲ့နေရာမှာအလုံးမတန်မှရှားပါတဲ့ပုဂ္ဂိုလ်မျိုးကြီးဒီပေါ့တဲ့ဒါကိုကျေးဇူးရှင်မင်းကိုဆောရဘရားကြီးကမောကုဆောရဘရားကြီး ਆ တဲ့ဖယားနာရှိရင်အေတတဲ့ပွဲရမှာတဲ့ ပါဤတည်းလက်မိတော့ဓမ္မကတိကဤတည်းတဲ့တရားဟောပြတဲ့နေရာမှာအဲ့နဲ့900တထောင်မှဒီလိုဆရာတော်မျိုးတပားပေါ်တာတဲ့နောက်ထပ်ဒီဆရာတော်မျိုးထပ်ပေါ်ဖို့စမစဉ်းစားနိုင်တော့တဲ့မြင်ကုံးဆောတော်ပြားကြီးရဟုတ်ပါလားယဒါဆိုပရိယတ္တိပရိပတ္တိပြပြုံစုံလုံလုံလလဆီလိုဆရာကြီးရပညာအဓိကဖြစ်တဲ့အတွက်ကြောင့်မလို့တစ်ခါတော့ဝေပံပိုင်းချပြီးတော့မှဤလေးွယ်လို့အဆုံးအလင်ပရိယတ္တိနဲ့အများကြီး นีสนิเนี่ยไปใหม่ๆနိုင်နိုင်ໄປနိုင်တဲ့တရာစရောပြိုက်ໄປသွားတဲ့နေရတော့ချုံလိုက်ရင်ทุกข์ ಪರಿ ပြာခိပပပညာချမ်းချမ်းသာသာလဲကျင်ဟန်မယ် мянмян ဆန်းဆန်းလဲတရားတူတရားမယ်ရတဲ့นีสนက်ရှင်ဝှရှင်လားဒါပေမဲ့အဲ့ဒီနေสนက်ကိုရပါရကနဲ့ယောဂီတို့ဘိုးကြီးတို့ဘာဖြစ်လို့ကြာနေရတယ်လဲမေတော့ချင်တော့ကတော့နေสนက်မှန်တော့ချမ်းချမ်းသာသာတော့ကျင်ရပါတယ်ဘာဖြစ်လို့ကြာနေတာလဲမေတော့အပြင်းထူလို့ဒါပဲဆောက်ပြောမိနေ ဘာသူလို့လဲမောကုတ်ယောဂီတွေဟာဝိဇ္ဇာအကောင့်နဲ့ဆရဏအန်းနေတယ်ရှင်းလားဝိဇ္ဇာဆိုတော့ဤပညာဤစတဲ့ဘိုင်းဆိုင်ရာအကုန်ကောင်းတယ်ဘုံကြီးအစအကုန်လုံးတူတူပဲဒါပေမဲ့လုံလဝရိယကြတော့နည်းတယ်ဇွန်းနဲ့အလုံးမလု့ချင်ဘူးဒါကြောင့်မလို့လဲဘာဖြစ်အောင်ဆိုတော့ဒန္တပညာတရားဥတရားမြတ်ရဖို့ကြတော့နှေးတယ်တဲ့ဟောရှေးကပုံးရှေးကံရှင်ရှိတော့ ကြက်ကြက်နနာနေစနစ်ပေးမဆရာကောင်းတမားကောင်းနဲ့တော့မတွေ့ရဘူးလားချမ်းချမ်းတာတာတော့ကြည်ရတယ်မကြောက်မကြမတောင့်မတားစားဆရာဆိုလဲအစင်တဲ့နေဆရာဆိုလဲအစင်တဲ့လှူမဲ့လူကလဲအစင်တဲ့ဟုတ်လားဟဲ့ဘာဟိဆိုအစင်တဲ့อืมချမ်းချမ်းတာတာတော့မကြင်ရဘူးလားနေစနစ်ကြတော့လဲကာယဝေဒနာစိတ္တဓမ္မဒိဋ္ဌိပြုအိုပြိဆက်သမုပတ်မလူလူသိမရှိအောင်ဆရာသမားအတ္တိဒိကလဲကျေသူမပြူလားပြူသလားဟဲ့ ทุกข์ปริบราฉันญันตาหลานี่แหละดังนั้นဒီပုံပုံနေရာတရားတို့တရားမြတ်ရရောက်ကြတော့နှီးတယ်ဘာကြောင့်လဲဆိုတော့กิเลสตาတွေอ่ะจ้าขู่ล้นတော့ล้นละวริยะก็မရှိဘူးအဲ့တော့กิเลสตาထူရင်ဘာဖြစ်တော့ကြာတယ်กิเลสตาထူရင်ဘာလို့ရှင်းတော့ก็ဘယ်လိုရှင်းရအောင်ฉันญันตาตาရှင်းရတယ်ဩဘာဖြစ်လို့ကြာတာလဲမေးတော့กิเลสตาจ้าขู่นี่လို့บาจ้าขู่นี่လို့ ဟိုသွားချင်းရတယ်နဲ့ဒီသွားချင်းရတယ်နော်ဟိုကပြောကျင်တယ်ဒီဟာဆိုကျင်ရတယ်နော်ဟိုအားလေးလည်းလုံမှာဆိုဒီဟာလည်းလုံချင်တယ်ဟိုရိတ်တာပြေကျင်တယ်ဒီရိတ်တာပြေကျင်ရတယ်နဲ့ရံကုန်ကြတယ်လည်းငါရှိမမိုးကုန်ကြတယ်လည်းငါရှိမမုံရွာရိတ်တာကြတယ်လည်းငါရှိမမန္တလေးရိတ်တာလည်းငါရှိမတောင်သာရိတ်တာလည်းငါရှိမနေပြေတော်ရိတ်တာလည်းငါရှိမဟိုကြတယ်လည်းငါမပါပဲမပြီးငါပါတော့လည်းဗမပြီးဟမ်ဓမ္မရံနေဖုန်ကြီးလေသူများကပြောရပြောကိုကိုပြန်ပြောရတာဟုတ်ပလားနေစနစ်တွေမှန်မှန်ကန်ကန်တော့ तू မရောက်လာရ ရရဲနိစရစ်တွေမမှန်ကန်ကန်ရရဲဟိုဟာလေးပဲလုတ်ချင်တော့လားလို့ဒီပဲပြေးလုတ်ချင်တာလို့ဟိုးငါပါမပါပြီတော့မလို့ငါမှမပါပဲမပြီတော့လားလို့ငါကိုယ်တိုင်းညွှန်ကြမှာလုတ်တော့မှာလို့တကယ်လို့ကိုယ်တိုင်းမဲ့တန်လဲပဲဝန်ကိုင်းတော့မှာလို့ကိုယ်တိုင်းမဲ့ပျာစင်တော့မှာလို့ကိုယ်တိုင်းမဲ့လက်တမလုတ်တော့မှာလို့ဟောနာဟဲ့ဒီကနေ့မောင်းရင်အလက်မို့ကို့လက်ကိုကုကုပြန်ဆုံမှအမယ်နေလေဟုတ်ပါလားဟဲ့အေးဒါကြောင့်မလို့ရောက်ကုန်ချမ်းချမ်းတာတာတော့ကျင်းရတဲ့တရားရုတရားမြတ်ရဖို့ကြတော့ นี่แหละเด้เปลี่ยบาเปิ้ลหลอกิเลสตาจ้าขุนนี่หลอเด้อล้วมาซวยลุงลาวะลีอ่ะไม่คิดหลุเปลี่ยดาต่ําๆกันๆโยโยตาๆหวนคันมีฮอดดิหลอมาปาชวนก็ชินล่ะอะเทียนยาជីดีล่ะไม่ดีอะตินជីเสียน่ะปยาต้ามาไม่ดีงึ่ไม่เป็นไรเดี๋ยวโยโยตาๆตั้วมาดิเดี๋ยวโยตาหมดหลุเด้เปลี่ยห๊ะปะไรเดี๋ยวนะเจ้าหมดซินๆเย่ๆกินกันติกูช่วยเจ้าติก็บาเลยเฮ้ย နမနိကတော့ကိလေသာထူလို့နမနိကပါလဲဟဲ့ဒါကြေ आ, ာင့်မလို့လည်းပဲကျေသူရှင်ဟိုတင်းကုဆောရွားပြားလို့ဘလို့ခြင်းရတယ်ပြင်ပန်းပန်းဆင်းဆင်းရဲရဲကိုခြင်းอยู่လာဆောရွားပြားလို့ဝိုးအဲခဏအယုဒကမိတွေတောက်မတန့်အလိုခြင်းอยู่လာဟုတ်ပါလားဟဲ့ဒါဆောရွားကြီးရထေလို့ဘတ်တွေမတွားကြည့်လိုက်ပါဗာမိလို့ဆောရွားပြားဒီလောက်ติပြင်းပြင်းထန်ထန်ကြီးတခါရဲရှူးရှက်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  ਨੇ အတင်းအာရမကြီးလှုပ်ပြီးတော့ခြင်းอยู่လာတယ်ဗျာလို့မင်းရင်ဘဝအကျိုးပေးကသူ့ရဲ့ဘဝရဲ့အကျိုးပေးက ก็จั่นๆสรอกดิโลจิ้มมาตาแล้วดิโลย่ามาหมุดิโลจิ้มหาสรอกบายเปลี่ยนไปได้นิสนะก็เลยตูจิ้มจิ้มในอันไดแมไปมาบ่เจนน่ะตูไปไปตังแล้วบาโลปริยัตติก็อาเนชะเลยตอจาล่ะถ้าใบแมสรอกบายนี่ตัวสามามะตักุมมาตะกาหะกินเปตตีเนี่ยฮ้อมาทาญาสามามะตักุมมาตะกาหะกินเปตตีเนี่ย ဒီစာရန်လေးပြောဖို့ဘုန်းဘုန်းတို့ဘယ်အချိန်ကလေးယူရလဲဆို7နှစ်တောင်ရရစားအဲ့ဒါမဟုတ်ဘူးရငငယ်တော့ဆရာသမားတွေအများကြီးပြင်ပေးတယ်။သာမာမတတ်ကုမာတ္ဂါဟကင်းပြတိတဲ့ပရိယတိတော့မတတ်ရပါဘူးတဲ့ဒါပေမဲ့ခန္ဓာပေါ်ဉာဏ်ရောက်သွားတဲ့အဲ့တော့ဂါဟဆိုတာကတဏမာနာဒိဋ္ဌိဆိုကိတိတာခွေးသုံးကြောင့်အပြဖြတ်နိုင်နေကြတာဂါဟဆိုတာတဏမာနာဒိဋ္ဌိဆိုတဲ့ကိလေသာခွေး ကကပ်ပန်ကခပြသတပရရနတာြင်စာမတပမခပောါပစမသာတကမတကကကသစမာသာတကုမတကကတသစတောတတ်သကကလလပစရန်ကာကတာသ်ခ်သော်။ တဏ္ဏမနာဒိဋ္ဌိဆိုတော့ခွဲသုံးကောင်ငါးလောက်ဘွယ်တွေရတာဘာသူရှိသေးတုံးငါးလောက်စာတတ္တာဘာသူရှိသေးတုံးငါးလောက်ဘဝတ္တရကြွယ်တာဘာသူရှိသေးတုံးဟောကိုယ်ຢာရတဲ့ဘွယ်ကလေးကိုယ်ຢာရတဲ့စာကလေးပုံမှန်ဘာဖြစ်လဲပာယာတာယာတာကတဏ္ဏငါးလောက်တတ်တာငါးလောက်တိတာငါးလောက်တော့တာငါးလောက်ဘုဒ္ဓကြွယ်တာဘာသူရှိသေးလဲကွာမနာဒီကောင်ကဘာမလို့ဘာတက်လို့တက်တာလဲဘာတက်လို့ပြောနေတာလဲငါတို့လောက်တက်လို့လားဘာတွေတုံး မာန၄ရှင်းောရှင်းလားမာနကြောင့်တကငါမငါငါမငါယူတာကဒိဋ္ဌိဒီကြတဲ့ကဘ ᱹ သူသေးသေးငတဲ့မှာပြီးရောဘ ᱹ သူပြောပြောဟိုငါမုန်နဲ့ငါตาลနဲ့အမှန်ငါနဲ့ငါตาลနဲ့အဟုတ်အတဝါလူပါဏိ၆ဆက်မကောင်းတာကောင်းလားဟွန်းဒါကြောင့်မလို့သမာတာတ္တကုမတ္တဂါဟကြိုက်တီးတဏမာနဒိဋ္ဌိရဲ့ ခွေးတုံးကောင်ရဲ့အကိတ်ကိုနေ့တိုင်းခံနေရတာရှင်းလားမလေညိပါမတ်လို့င့ပါမတ်လို့ဆိုအဲ့ဒါမာနာခွေးကြိုက်နေတာမှတ်လိုက်တော့ငာမငာငာမငာဆိုငာမပါပမပြီးငာပါလို့ငာသွားမပြစ်မှာပါဒိတိခွေးကြိုက်ခံနေရပြီဆိုမှတ်လိုက်တော့ရှင်းလားအဲရှင်းသည်မအာရုံငါးပါးကာမကုံတရားတွေပေါ်မှာခန်းစားတာရနေတော့အဲ့ဒါတဏှာခွေးအကိတ်ခံနေရပြီ။ဘာခွေးအကိတ်ခံနေရစားတော့မတတ်ဘူးလားခန္ဓာပေါ်ဗာမရောက်လို့ ဒါကြောင့်သမာတာတတ်ကုမတတ်ဂါဟကြိုက်တတ်သီသမာမတတ်ကုမာတတ်ဂါဟกินပြတ်သီတဲ့ဗျရှင်းလားဒါကြောင့်ကျေးဇူးရှင်ဒဲငုဆရာတော်ဘရားကြီးတို့ကျေးဇူးရှင်စွန်လုံးဆရာတော်ဘရားကြီးတို့ဟာပြရည်တ္တိမတတ်ရှားပြင်မဲ့လည်းပဲခန္ဓာပေါ်ညာရောက်အောင်យោသားစွာနဲ့ယွတ်ယွတ်ឈွញွန့်ជោសាအထွတ်တော်မူသွားတဲ့အတွေ့ gah hak kin pyan lu a taw a tya le ba gung khan kha ya ba de shin la da chang taeng ku so ro byai pe de ni ko mha de lu twa pi lo ma ma we ban ma pauk kha ma tai khae mai si ne ko sa yai ne kai ma kai so da go ba chei ko danya tai pi bi la kho pi bi la ko tat pi bi la sin sa paw sa ro byai ne ko na bwa a pe a ju pe chin tu da la ta kai kha ma tu ba ne zut lo yin झुट တ်သွားမှာဘာမှဖြစ်မှာလားဆော်တော်ပြားကြီးပြေးတဲ့နီးမှားတာမဟုကိုယ်စေးရိုင်းနဲ့မကြိုက်တာရှင်းလားလူတွေကအဲ့ဒါကိုမစင်စားဘူးဆော်တော်ပြားကြီးနီးပေါ်မှာသွားသွားဝေပန်းတယ်ဆော်တော်ပြားကြီးကတဲငှကူနီးကဘာကြီးပါကွာတဲကူနီးကဘာကြီးပါကွာတဲငှကူနီးမမှားဘူးမှန်တယ်ကိုယ်စေးရိုင်းနဲ့မကြိုက်တာရှင်းလားကြိုက်တယ်ထင်ပြီးဇွတ်လို့ရင်ဂျွတ်တက်ရုံပဲရှိမှာပေါ့ กูเน่ไม่ไกลได้กูเน่ตบะไม่ตู่ได้กูนีนาเนติยะเน่ไม่ไกลได้ฆ่าเด้ลุตั๋วเวปายอเป่จะตั๋วมาเปาะရှင်းရှင်းလားだจอมเวปันไม่ใสเน่ไม่ปုတ်ขัดไม่ใสเน่ไม่ต่ายขัดไม่ใสเน่ดาวပြောนิดาบุงပြောดาရှင်းလားตั๋วบอกพี่เนาะเอ้ไอ้ห่ากรรมทันပြ่แดเสียย่ากะติดอี้จีดาแว้ซွรเล่ไม่ค้ายอมงูดีมูไทน่ะลุดีไทน่ะฉะไอ้ลุซွรไม่ค้ายอมไอ้ซွรค้ายเน่ปกติเปลี่ยนจีละ ปริยัตติมาอาเน่เระปกกฎิจิเปปริยัตติอากောင်းเน่ปกกฎิอะไอหลุบดอมามะคายูตัวมาซอตัตติวิทาน4บาหลุบตัวจ้อยๆจิญญิปยัดแตเปียวดะแตอะกะจากายานุปัตตนะละตู่หอมามั้ยสิทธาละตู่เปยเดเวทนาละตู่ชุนนี่เปยเดธัมมานุปัตตนะละตู่ชุนนี่เปยเดเอรี่มาโกวะอะลุหลุจิอลุหลุจิรออกายานุปัตตนะผิดแปลดิอะเมียนตานลูยินเนมาเอ้เอ้อะหลานะลุบัวตวรอดาเปียวดาอากายานุปัตตนะเน่มะคายูสิทธานุปัตตนะชูจิ ဩဒီရတို့ဗျာစိတ်နှシュရတာယင်းတို့မှာပေါ်ပါကြည့်လင်အေဂျင့်နဲ့ဗျာလောကရန်ကုန်လဲပူတိခန့်နေတယ်လို့ပဲဗျာကို့တဏ္ဏပေါ်တဲ့စိတ်ကလေးရဲ့နောက်မှာညာလေးနဲ့လိုက်လိုက်တော့တတိယပိုင်းမဖြစ်သေးတဲ့အာကုတုတွေလည်းမဖြစ်မလာတော့ဘူးဗျာယင်းကမှာအမြဲတမ်းငင်းအေးပြီးတော့လူကကြီးလင်ပေါ်ပါနေတယ်ဗျာစိတ်တဏ္နုပဒနာシュရတာပူတို့အေဂျင့်တို့လို့ပဲဗျာအေးဟုတ်ပြီအဲဆိုမင်းနဲ့စိတ်နဲ့ကြိုက်ပြီးシュဆက်သွာစိတ်တဏ္နုပဒနာရှင်းမလားဟေငါပေးတဲ့နေတာလို့ဇွတ်တာချဒီတိုင်းတန်သွားတော့တွတ်မတက်နဲ့ဒီလူမပြောပါဘူးဆရာက ဆရာကနီးစနစ်ကိုပဲပြရမှာသူစရိုက်ကိုမရှိတဲ့ဆိုဘာတို့တ้ายက်တည်မလားအိန္ဒရိယပရောပရိယအာတရာနုတရာညာဗုဒ္ဓစကုနကိုဖျားတဆူပဲရတာရှင်းလားဟာဥောမကြီးဘာစရိုက်ရှိတယ်မောင်သူရဏဘယ်တည်မလဲတည်မလားမတည်ဘူးမတည်တော့သူတတိယံ၄ပါလုံးခေါ်အာမှာပြီတော့တို့သူကျင့်ပေါ့ ตุ้เซยายเน่ไก่ดะจาสัยตะนุปัตตนาชูว่าดาอผิดเป็จอเมญเล่ลวยเดเปียเยเน่เล่เอเจนต์เนเปียล็อกกะรังกุลาตีคันในเนเปียเอ้หอบปี้หอบปี้อะโซสัยตะนุปัตตนาเนตว้าตูกะไซเน่ชูลุญีอี้ดาโกจุกกะเวทนาตะมาโมลุเมนชูดาฆ้าดะลุตว้าเปียวลุรอเมียอูหลิบาเปียวลุรอเซยายชีมะตุบุลูดิญี้นดาอะราเวญี้นิจาระเวห่อหลาเฮ่ တော်မနတ်တถาကုတ်လပက3လို့ဒိဋ္ဌိကတာသံ भ ယုတ်เจตน์จนญ์များๆเนี่ยไบก้าအောင်ตล่มไปตะยุงมาก้วยหลีฮะเนี่ยနေจ้ะล่ะだจังมะลุだจังပြောดาพอโหปรมาตเปียนอาจารย์ตะมาฤดูพองลว้างจุ่แทงอติญญ์ตะถวหลอกกันเนี่ยหญ้ามาทอดอติมะช่างินจาลุปองปิฎกะอสแวถองอเปบองเซี้ยลิ่งลีจิตสุจินสรอาจารย์ တိတိကြရစာဆက်တော်မူထားကြတာဒါပရိယัติကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကတကယ်လက်တွေကျင့်လာပြီဆိုရင်ဘ දු ဘသူကမှမတိုက်ခိုက်တော့ဘူးရှင်လားတိုက်ခိုက်မဲ့အန္တရာယ်တွေတပိတွေကိုလည်းအဲ့ဒီအန္တရာယ်ကြောက်ရောက်မှဆုလို့တာရကဒဘာဝအာဂမယုတ်တိចောင်းជੂလေးချက်စုံလင်စွာနဲ့မေတ္တာဖို့တာဖြစ်မှဆုလို့ကာွယ်ပေးတယ်ရှင်လင်းပေးတယ်မပြမှားချာနဲ့မစော်ကားချာနဲ့ခាយခံမစင်ခံထိနေနေနေထားချဟုတ်ပလားဟိ အမယ်လဲဆိုတော့ရှောင်းစံစရာရှိတဲ့ဝိပဿနာတော့ဆောင်ပါရဲ့ရှောင်းစရာရှိတဲ့နှုတ်ဝစီ काय ကံကိုမရှောင်ဘူးဆိုရင်ဒီကိလေသာယောဂပျောက်ဖို့လွယ်ပါမလားအင်းယောဂပျောက်ချင်ရှောင်းစရာရှိတာကိုလည်းရှောင်းစောင်စရာရှိတာကိုလည်းစောင်ရှင်းောရှင်းလားအလုံးသဘောပေါက်လိုက်ဒါကြောင့်ဒုက္ခပရိပဒါဆင်းဆင်းရဲရဲကြည့်ရတာတဝကြွေးကြမမှိ့နော်နှစ်ကကိလေသာချူလို့အယုံချမ်းနေလာတော့ ဒါကြောင်ဘလို့ချိန်လိုက်ရတယ်လေစင်စင်ရယ်ရယ်ချိန်ရတယ်။အာဒါပြည့်တရားတို့တရားမြတ်ရတာကြာတာဘာကြောင့်လဲဗျာဆိုတော့တိကိလေသာထူတာလေ။ကိလေသာကြားခုလွန်းတာလေ။ပါတယ်လို့။ဤစနစ်ပိုင်းဆိုင်ရာအာနေချေချောင်လေ။ပါတယ်လို့ဒီနေရာမှာသဘောပေါက်ပါ။ရှင်းသွားရှင်းရလား။အလွန်သဘောပေါက်ပြီနော်။ဒါကြောင့်မလို့ဒါနံပါတ်5ဒုက္ခပဋိပဒာဒန္တပညာစင်စင်ရယ်ကြည့်ရတာတိဝွကြေးချောင် ਨੇ ਕਿਲਿਤਾ ਤੁ ਲੋ တရားတို့တရားမြတ်ရဖို့ကြာတာကတနီးစနစ်ပိုင်းဆိုင်ရာ ਆਨੇ チェရှိတာရယ်နံပါတ်2ကတော့ ਕਿਲਿਤਾ ਝਾਖੂ တာရယ်တော့ပေါ့ဗလားညနေရှင်ွက်ရှင်ရင်လားအဲဒါနံပါတ်3ဒီလိုပုံကုတ်မျိုးတွေခြင်းတဲ့အခါမှာစင်စင်ရရဲလဲခြင်းရတယ်တရားတို့တရားမြတ်ရဖို့လဲနှီးတယ်ဟောနံပါတ်2ကတော့စင်စင်ရရဲခြင်းရတာကဝွေ့ချွေးကြောက် တရားဓုတရားမြတ်ရဖို့မြန်သွားတာပါလေလုံလောက်ဝရိယထက်ထန်တန်တန်နဲ့ကျေးဇူးရှင်တဲငူစီရော်ပြားကြီးတို့လိုပေါ့ဇွဲလုံလောက်ဝရိယထက်ထန်တန်တန်နဲ့ဟမ်ကိလေသာသိရင်သိမသိရင်လူသိလူမသိရင်ကိလေသာသိဆိုတော့မှပြတ်ပြတ်သားသားအလုံးလုံးနိုင်လို့ကျင့်တော့ကတော့စင်စေရဲ့ရဲ့ချင်းဟာရှားပါတယ်ဒါမှမဟုတ်တရားဓုတရားမြတ်ရဖို့ကြတော့မြန်တယ်တဲ့ဗျာသဘောပေါက်ပါလားရှင်းနော် ແຕ່ດາຈ້າမຫຼຸເນີ້ສະເຫນ່ໄປໄປນັ້ນຍາໄດ້ປົກກະຕິຈະເຈນົງກໍຊ້ານແຈນຕາຕາຈင်းຢາໄດ້ແດ່ຊွေລຸລ້າວຸລີຍາອານນີ້ພະກິລິຕາຈາກຄູຫນີແດ່ຕົວດຽວລູດຽວແມ່ຍາບໍ່ຈະເດຫນີແດ່ຊິມະລາຫັ້ນດົມັງນໍ້າ4ກໍຊ້ານແຈນຕາຕາແລ້ວຈင်းຢາໄດ້ດຽວລູດຽວແມ່ຍາຍາບໍ່ຈະເລຍ້ານແດ່ດີຈင်းເສງກໍຈະເດສິດຕານຸປະຕນາຊຸປວານີ້ຫນີເສງມາແລ້ວຈင်းຢາບໍ່ແລະ နေစမှာလည်းကျင့်ရမယ်ကျင့်ပုံကျင့်နည်းရှုပုံရှုနည်းအသေးစိတ်ကိုတော့မနေ့ပြာမှာဆက်နာဒုက္ခပရိဒခိပပဉ္စဘိညာနက်ပြံဆက်ဟောမယ်။နိုင်စေသွားလို့တော်ကြအောင်ဆိုဗျာ။အလောင်းကိုယ်ကြီးကျမ်းမာခြင်းစိတ်အခြင်းတန်ခြင်းဟရိယာနှလုံးအိမ်ကြီးကြီးလန်းတန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလေ။ဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်တူပုဂ္ဂိုလ်မြတ် ตุราก้องยัตตนาอริยะอสิจีดิဖြစ်နိုင်จ้ะပါซิเปียโลสินတိုင်းปัญญาจูโกต้าทุบปันมี